ဖျားခင်ကျေးတော်သူပဲချီးမွမ်းပါတယ်ရှေးဥစွာဖျားသခင်ကျေးဇူးတင်လို့ပို့ဆောင်ပေးတဲ့ဖျားကိုလည်းသူပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောပြစေပြီးတဲ့အခါကျတော့အမြဲတမ်းဒီကိုရောက်လာတဲ့ချိန်တိုင်းမှာမိသားစုတစ်ဖွဲအမြဲတမ်းနှွေးထွေးမှုအပြည့်နဲ့ရှိတဲ့ဒီတင်တော်နဲ့လည်းမိသားစုတစ်ဖွဲနေရတော့ကြောင့်လည်းဖျားခင်ကျေးတော်သူပဲချီးမွမ်းပါတယ်လို့ဒီမှာကြည့်တဲ့အခါမှာဖခင်ရဲ့လက်တော်ကိုကျွန်တော်အများကြီးမြင်ရတယ်အများကြီးမြင်ရပါတယ်ဘာလို့ကျွန်တော်လဲတော်တော်များများနေရာတကာတွေသွားပါတယ်နိုင်ငံတကာလည်းသွားပါတယ်တင်းတော်တကာလည်းသွားပါတယ်ဆိုတော့ဒီမှာကြည့်လိုက်တဲ့အခါမှာကိုးကွယ်တဲ့အခါမှာမစုံမလင်ပဲနဲ့ရှယ်ကိုးကွယ်နေတာဗျာဟုတ်လားဟုတ်လားတကယ်ဒါအောက်ဆိုင်ကျွန်တော်တွေ့ရကျွန်တော်မနက်ဖန်တောင်မှကျွန်တော်ဝူဖာတခုတော့ဝယ်ရတော့မယ်ဗျာဒီမှာဟို foundation မရှိသလိုခံစားနေရတယ်ဆိုတော့မနက်ဖန်အဲ့ဒီ sub woofer တော့တခုကျွန်တော်တို့ရအောင်ဒီညလေးကစူးစမ်းကြည့်ကြပါအောင်ဆရာတော်ဆိုဖျားရှင်အမတန်ကောင်းမြတ်တယ်ဘယ်လိုတီးနေကြလဲတော့မသိဆိုတကယ်ချစ်စရာကောင်းပါတယ်စူးစမ်းပြီးတော့တကယ်အားရပါရတကယ်တော့ကျွန်တော်ဟိုအထက်တန်းကျောင်းလာဘာညာဆရာတို့နှစ်ယောက်စကြရနော်ဆရာလည်းဂီတာတစ်လုံးနဲ့ချွေးတန်ရဲနဲ့ဆရာမလည်းဝင်တော့မဲ့အတန်နဲ့ချားတယ်အခုဒီတော့မဝင်နိုင်သေးဘူးကျေးဇူးတော့ဝင်လိုက်ထွက်လိုက်တတိယသေးတယ်အဲ့ဒီအချိန်နာရီလေးအထက်တန်းကျောင်းမှာအဲ့အခန်းလေးမှာငါလုပ်တယ်ဒါပေမဲ့10နှစ်ကြာတဲ့အခါဟုတ်တယ်နော်ဒါဘယ်လောက်ရှိပြီလဲဆရာ17နှစ်နော်17နော်10နှစ်ကျော်ကြာလာတဲ့အခါမှာဒီမှာအသီးပွင့်နေလဲတွေ့ရတယ်တကယ်တွေ့ရတာပါတွေ့ရဒီအတွက်ကြောင့်လည်းဘုရားခင်ကြီးတော်ရန်ချီးမွမ်းတယ်ဒါကျွန်တော်ပြန်ပြီးတော့ကျွန်တော် ministry ကိုကျွန်တော်ပြန်ပြောပြမှာကျွန်တော်ရဲ့ဆက်တွေကဒေါ်လာ3နဲ့ချီတဲ့ဆက်တွေကျွန်တော်ဝယ်ထားတာဒါကိုကောင်းကောင်းလုပ်ဖို့သူတို့ပြန်တင်ရတော့မှာဒီမှာမရှိဘဲနဲ့စွဲနေတာနော်ဒါလေးလဲဆွတ်ဆက်တော့ရင်တော့မကြခင်အတန်ဝင်တော့မယ့်အနေထားရှိတယ်ဆိုတော့ဘုရားရှင်ကောင်းဆုံးပြင်ဆင်ထားပြီးဆိုကျွန်တော်ယုံကြည်တယ်မကြခင်ဗျာဒီ PA system ကြီးတစ်စုံလုံးရောက်လာမယ်အမှန်ကန်ရမယ်ဟာပဲကိုယ်ွယ်ချင်းမှာအဲ့ဒါအရေးကြီးလားဆိုတော့လေအရေးကြီးဆုံးထဲမှာမပါမယ်အရေးကြီးတယ်ခင်ဗျမဟုတ်ရင်ဟိုအဲ့ဒါကြောင့်ကျွန်တော်ပြောရလေကျူးစားပြီးတကယ်ဖျောက်ပဲအာယုံဆိုင်ပြီးတော့ကိုယ်ွယ်နေကြတာတကယ်တော့ quality သမားလာထိုင်ရင်တော်တော်စိတ်ညစ်တဲ့ဟို audio quality သမား audio မှာအရင်အပန်းနဲ့တဲ့ကောင်လေးရှိရလေလာနားထောင်ရင်တော်တော်အဆင်ပြေမှာမဟုတ်ဒါမဲ့ကျွန်တော်ဂုဏ်ယူတယ်ဗျာဒီကညီကိုမောင်မတွေတကယ်ဖះကိုချစ်ကြတာဗျာတကယ်ကလေးတွေကစချားတယ်သူတို့ဂီတာတန်သူတို့ပြန်ချလာမချလာမသိဆွဲတယ်ဆွဲနေတာသားတို့လည်းအမှန်ကန်တော့ကျွေးနေတာအမှန်ကန်ကျွေးနေတာဆိုတော့ဆူတောင်းပေးပါမယ်ပြီးတော့မှကျွန်တော်လည်းဒီမှာအော်စီမှာတကယ်ဖះသခင်အရန်ချီးမြှောက်ထားတဲ့သူတယောက်ရှိတယ်အဖြူတွေကစသူ့တလို့ဆလူရရတယ်ဆိုတော့သူ့ကိုတကယ်လို့ကျွန်တော် date တောင်းကြည့်ပါမယ် date ရတယ်ဆိုရင်တော့ကျွန်တော်ဒီမှာလာပြီးတော့ဒီ audio ကိုကျွန်တော်ပြန်ပြီးတော့ဟိုစားပြန်လုပ်ပေးခြင်းတယ်သူကကျွန်တော်အကုန်မော့ဗျာကျွန်တော်အဖွဲ့တွေကျွန်တော်ပြောပြတယ်ကျွန်တော်တို့ကအားလုံး gifted ဖြစ်တယ်ဖခင်သခင်ယေရှုတော်တတ်ကြောင့် we all are gifted by the grace of God လေဖခင်ယေရှုတော်တတ်ကြောင့်ကျွန်တော်တို့ကတကယ် gifted ဒါပေမဲ့အဲ့ဒီ gifted တွေကမကြိုးစားကြဘူးဗျာအဲ့ဒီ gift မှာရက်သွားတယ်တို့တကယ်တော့ we all are gifted ကျွန်တော်တို့တကယ်ဘယ်လိုခေါ်လဲဆုကျေးဇူးရှိတယ်ကျွန်တော်တို့မှာဆုကျေးဇူးရှိတယ်ဒါပေမဲ့အဲ့ဒီဆုကျေးဇူးကို professional ဖြစ်အောင်လုပ်ရတယ်ဗျ
စုကျေးဇူးကို professional ဖြစ်အောင်လုပ်လိုက်ရင်ဘာဖြစ်သွားလဲဆိုတော့တကယ်ကိုလောကသားတွေအတွက်ကျွန်တော်တို့ကအတူယူစရာပြန်ဖြစ်လာတယ်ကျွန်တော်လောကသားအတူယူဖို့လုံးဝမဟုတ်ဘာဆိုကျွန်တော်တို့ကတကယ် gifted တွေသူတို့ကအရန်ကြိုးစားတာကျွန်တော်တို့ gifted တွေသူတို့ကကြိုးစားတာလူတိုင်းမှာတော့သူ့ပါရမီနဲ့သူဖရားတော့ထည့်ထားပေးတာရှိပေမဲ့ဂျေဇုတော်ကြောင့်ဖရားကိုတိခွင့်ရသွားတဲ့လူတွေအများအားတပန်းတာတယ်ဒါပေမဲ့ဖရားကိုရသွားပြီးတပန်းတာတဲ့လူတွေကဘာပြန်မလုပ်တော့ဘူးလဲဆိုတဲ့အခါမှာထပ်ပြီးတော့တဆင့်မတိုးရှင်တော့တဆင့်တိုးတယ်ဆိုတာကကျွန်တော်တို့ professional level သွားတာအဲ့ဒီတော့အချိန်ပေးရတယ်ဥပမာဗျာအခုဒီမှာတီးခတ်ကြတယ်အရန်ကောင်းတယ်ဒါပေမဲ့ဒီကလေးတွေအားလုံးသာ music theory ကိုကောင်းကောင်းနားလည်သွားပြီနော်notes နဲ့တေးတေးချာချာသူတို့ professional တီးနိုင်သွားပြီဆိုရင်တကယ်ပြောရတယ်အခုကဘာမနာမည်ကြီးနေတဲ့ T-Wine တွေပေါ့ဗျာအခု elevation တို့ battle တို့ဒီမှာဆိုတော့ planet shaker တို့ဒီလူတွေအားလုံးက gifted တွေဒါပေမဲ့သူ professional ဖြစ်အောင်လုပ်လိုက်တယ်သူတို့ theory အကုန်နားလည်တယ် music theory အကုန်နားလည်ထားတယ်သူတို့ကဆိုတော့မှသူတို့ထိုင်ကနန်းကြကြတင်ယူပြီးတော့မှသူတို့ကဘာလုပ်လိုက်ဆိုဖရားတော်ဆက်ကပ်လိုက်တာဖရားတော်ဆက်ကနေရင်းနဲ့သူကဘာလုပ်လိုက်ဆိုအဲ့တော့ professional ဖြစ်အောင်လုပ်ပြီးတော့မှသူကတိတိချာချာဖရားနိုင်ငံတော်လှုပ်လိုက်တဲ့အခါမှာသူတို့ရဲ့ music တွေသူတို့ရဲ့သချင်းတွေက professional ဖြစ်သွားတာ his song လို့ဆိုရင်သူတို့ကသချင်းရေးတဲ့ကောင်တွေဆိုသူတို့က millionaire တွေလေအခုတော့ battle ခစ်ပြန်ရောက်လာတာပေါ့ဒီ battle တို့က battle ရေးတဲ့သူတွေကရေးတဲ့သူတို့ဆိုတဲ့သူတို့အားလုံးသူတို့ millionaire တွေလေဒီသချင်းတွေနဲ့ millionaire ဖြစ်သွားတာသူတို့ album တစ်ခုထွက်လာပြီဆိုရင် million နဲ့ချီပြီးတော့သူတို့ရတာဆိုရှင်းပြောရင်ဟိုကျွန်တော်လေဘယ်ရောက်ပေါ့ကျွန်တော်အားပေးချင်တဲ့အရာတော့ကျွန်တော်ညီကိုမောင်မတွေဘာပဲလုပ် professional ဖြစ်အောင်လုပ်ကြဘာပဲလုပ်ဘယ်နေရာမှာပဲလုပ်ဘာပဲလုပ်ကျွန်တော် professional ဖြစ်အောင်လုပ်တတ်ဖို့အရင်ကြီးတယ်ဒီနေ့မှာတော့ကျွန်တော်အဲ့ဒီအကြောင်းပြောချင်တာတော့မဟုတ်ဘူးဒါပေမဲ့ဒီမှာရောက်လာပြီဆိုတော့ဗျာဟိုကိုယ်အတင်းတော်လိုပဲလေဒါဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကလမ်းကြုံလုံးပြောပြတယ်ပြီးတော့မှအချိန်ရှိလည်းရှိသလိုမနေ့ကဘယ်ချိန်လဲမသိဘူးမနေ့ကဘယ်ချိန်10နိုင်နော်10နိုင်မဟုတ်ပြီဆိုတော့ဂျားထဲမှာလည်းပဲဖရားလိုရှိတယ်ဆိုရင်ကျွန်တော်စံစာလည်းတင်နေတဲ့တစ်ချိန်ထဲမှာကျွန်တော်ကleadership နဲ့ management ကိုသင်ပေးချင်တယ်နော်ကျွန်တော်တို့ကျွန်တော်ကျောင်းမှာလာတက်တဲ့သူတွေလည်းကျောင်းမှာကျတော့ပို့ပြီးတော့ဥစ္စာဖြစ်အချိန်ပို့ပေးနိုင်တာပေါ့နော်ဒါမှလည်းရောက်တဲ့ချိန်တိုင်းမှာအားလုံးလည်းတကယ်ရစီချင်တဲ့အတွက်ကြောင့်မနက်ဖြန်10နာရီမှာကျွန်တော် leadership နဲ့ management ကျွန်တော်တို့ Christian leadership ပေါ့နော် Christian management အဲ့ဒါတင်သွားခြင်းတယ်ဆိုတော့ဘယ်နေရာမှာပဲဖြစ်ဝိညာဉ်ရေးရာအရန်ကောင်းပြီး management မကောင်းတဲ့အတွက်ကြောင့်ဆုံးရှုံးသွားတဲ့သူတွေအများကြီးပဲမောရှေကဝိညာဉ်ရေးရာမှာဖျားနဲ့နှစ်ဖူးတွေ့ထားတဲ့သူဖြစ်ပေမဲ့သူက burn out ဖြစ်လာတယ်ကြာလာတော့ဘာလို့ဣဒလာတစ်မျိုးလုံးကိုသူက counseling လုပ်နေတာသူတို့ရဲ့ပြဿနာတွေသူတို့ရဲ့အခက်ခဲတွေလုပ်နေရတော့သူရောက်ခမကသူ့လိုဝိညာဉ်ရေးရာလူမဟုတ်ဘူးဒါပေမဲ့သူရောက်ခမဘာကောင်းလဲဆိုတော့ management ကောင်းတယ်ဆိုတော့သူရောက်ခမလာပြီးတော့မောရှေတဲ့မင်းဒီလိုရှေ့ဆက်သွားရင်တော့မင်းလွဲမှာမဟုတ်ဘူးတဲ့ဆိုတော့မင်းလိုမျိုးလုံနိုင်တဲ့သူတွေရှိအောင်တဲ့ဆိုတော့အယောက်80ကိုသူရွေးနှုတ်ပလိုက်အဲ့ဒီအယောက်80ပေါ်မှာ impartation ဆိုတာလက်တင်ပြီးတော့မှဆူတောင်းတဲ့အချိန်မှာအဲ့ဒါကကျွန်တော်တို့ apostolic ministry တွေမှာလုပ်တယ် impartation ဆိုတာ impartation လုပ်လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အဲ့ဒီမောရှေထံကနေမောရှေမှာရှိသောအရာအဲ့ဒီအယောက်80စီမှာရောက်လာတာအဲ့ဒီအယောက်80ကပြန်ပြီးတော့မှကျေပြန့်စွာလုံနိုင်တယ်ထိရောက်အောင်လုံနိုင်တဲ့သူတွေဖြစ်လာတာဆိုတော့ကျွန်တော်ညီကောင်မောင်တို့ဘာပြောပြချင်လဲဆိုတော့ကျွန်တော်တို့ဒီ leadership နဲ့ management ကိုနားမလည်ဘူးဆိုရင်တင့်ကိုတင်မဥဆောင်နိုင်ဘူးတင့်ကိုတင်မဥဆောင်နိုင်တော့ကြောင့်တင်ဘယ်တော့မှမအောင်မြင်လာဘူး personal development
connected with your income personal development ကအမြဲတမ်းတင်းရဲ့ဝင်ငွေနဲ့အမြဲတမ်းတင်းရဲ့ personal develop ဖြစ်လာလေတင်းရဲ့ဝင်ငွေတက်လာလေပဲဆိုတာတင်းသိလာလိမ့်မယ် so personal development ကအရာအရေးကြီးတဲ့ကဏ္ဍမှာပါဝင်တယ်အဲ့ဒါဘာနဲ့တွားလဲဆိုတော့ leadership and management ကိုတေချာနားလဲသူများကို lead မလုပ်ခင်တကယ်ကောင်းဆောင်ကောင်းတယောက်ဖြစ်ရှင်ကိုယ့်ကိုယ်ကို lead လုပ်နိုင်တဲ့သူကိုယ့်ကိုယ်ကိုဥဆောင်နိုင်တဲ့သူဖြစ်ရတာ so အဲ့ဒီအရာကတင်းရဲ့ကြီးမားသောအောင်မြင်ခြင်းဖြစ်လာတာတင်းကိုတင်တမိုးရှိအောင်တန်းနေ personal development တင်းကိုတင်တမိုးရှိအောင်တန်းနေအနောက်ကငွေရလိုက်လာတယ်ငွေနောက်တင်လိုက်ဆရာမလို့ငွေကတင်းနောက်ပြန်လိုက်ကိုလိုက်လာရတယ် so ဒီပိုင်းတွေကိုလည်းကျွန်တော်ကရောက်တဲ့အချိန်တိုင်းမှာကျွန်တော်တင်ပေးခြင်းနဲ့ရစေခြင်းနဲ့ကျွန်တော်တို့ဖျားရှင်ကောင်းကြီးပေးမယ်ကောင်းကြီးပေးမယ်ကောင်းကြီးပေးမယ်မှတ်နေခင်ဗျညီကောင်မောင်မတို့ဒါပေမဲ့ဖျားကလေဘယ်တော့မှဟိုlottery mentality နဲ့ဖျားကောင်းကြီးပေးတယ်ဖျားမဟုတ် lottery mentality ဆိုတာကအေးဘောဖျားကောင်းကြီးပေးရင်တော့ရမှာပေါ့အဲ့ဒါ lottery mentality ဘာနဲ့တူလဲဆိုတော့အေးထီပေါက်ရင်တော့ချမ်းသာမှာပေါ့ဆိုတဲ့အဖွဲနဲ့တူတူပဲဖျားကကောင်းကြီးပေးထားပြီးသားဒါပေမဲ့အဲ့ဒီကောင်းကြီးကိုဘယ်လိုရယူရမလဲဖျားပြင်ဆင်ထားတဲ့ကောင်းကြီးကိုဘယ်လိုရယူမလဲအင်္ဂလိပ်လိုဆိုရင်တော့ God give you the ability to produce wealth so ဖျားကတို့ကိုချမ်းသာခြင်းတရားလာချပေးတာမဟုတ်ချမ်းသာခြင်းကိုဖြစ်စေတယ်ချမ်းသာခြင်းကိုချမ်းသာလာအောင်ဘာပေးထားလဲဆိုတော့တင်းကိုmusic ပေးလိုက်တဲ့ ability အဲ့ဒါနဲ့ရအောင်ယူရတာ so အဲ့ဒီပိုင်းနဲ့ပတ်သက်ပြီးတော့မနက်ဖြန်ကြရင်တကယ်ပဲငါသူများလုပ်ပဲတလုံးလုပ်ပြီးတော့ပေးစင်ယူမယ်ဆိုတဲ့အဖွဲ့တော့မလာနိုင်ရတယ်ဒါပေမဲ့ငါ9နှစ်နောက်9နှစ်နဲ့ငါ10နှစ်တွင်းမှာငါဟာကိုယ်ပိုင်လုပ်ငန်းရှင်တယောက်ဖြစ်ရမယ်ငါရဲ့ပန်းတိုင်ငါရောက်အောင်သွားမယ်ငါတနေ့လာငါဒီ9နှစ်နဲ့10နှစ်မှာငါဟာထိတ်ဆုံးရောက်ငါသွားနေတဲ့သူတယောက်ဖြစ်ရမယ်ငါကျွန်တော်ပြောမယ် every 5 years မှာကျွန်တော်ကအမြဲတမ်းအမှုတစ်ခုကျွန်တော်ရအောင်ပြုတဲ့သူတယောက်ဖြစ်တယ် even though ကျွန်တော်ထောင်ထဲကျသွားပါလေစေဦးကျွန်တော်9နှစ်မှာကျွန်တော် wisdom school ဖွင့်မယ်ဆိုကျွန်တော်ရအောင်ပြန်လာဖွင့်တယ် so အဲ့အတွက် million နဲ့ချီတော့ကုန်ကြမယ်ပြဿနာမရှိဘူး for every vision there is a provision vision ရှိရင်အမြဲတမ်း provision အနောက်ကနေလိုက်လာတယ်ဆိုတော့အဓိက every 5 years မှာကျွန်တော်အမြဲတမ်းလုပ်နေကြဟာတွေရှိတယ်အဲ့ဒီဟာတွေဖြစ်အောင်ကျွန်တော်လုပ်လာနိုင်တဲ့အခွင့်ကိုဘုရားပြင်ဆင်ပေးတယ်ဥပမာမြန်မာပြည်ထဲမှာမြန်မာပြည်မသွားခင်မှာကျွန်တော်ကဟုတ်လားအသက်30ကလေးကကျွန်တော်မှပြင်ဆင်မှုရှိတယ်အသက်30ကလေးကကျွန်တော်ကအသက်30မှာဆိုရင်ကျွန်တော်ဟာ ordained minister တယောက်ဖြစ်လာမယ်အသက်30မှာကျွန်တော် ordained minister တယောက်ဖြစ်လာတယ်အသက်35နှစ်မှာကဘာပတ်မယ်35နှစ်ကစပြီးကဘာပတ်တဲ့အခွင့်ကိုဘုရားပြင်ဆင်ပေးလာတယ်ဆိုတော့ဟုတ်ပြီအသက်40ရောက်လာတဲ့အခါမှာငါဟာ ministry တစ်ခုရဲ့ leader တယောက်ဖြစ်လာအောင်လုပ်မယ်ဘုရားကျေးဇူးကြောင့်35နဲ့ကြော်ပြီး40ကြားထဲမှာကျွန်တော်က DMI ရဲ့ Dream Ministry International စတင်လုပ်လာနိုင်တယ်ဆိုတော့45နှစ်ရောက်လာတဲ့အခါမှာငါကြောင်းစအောင်လုပ်မယ်45နှစ်မှာကျွန်တော် wisdom ကြောင်းစတင်ပြီးတော့မှဖွင့်လှစ်နိုင်တဲ့အခွင့်ကိုဘုရားရှင်ပြင်ဆင်ပေးတယ်ဆိုတော့နောက်50ရောက်လာတဲ့အခါမှာကျွန်တော်မျှော်မှန်းထားတဲ့ဟာလည်းဖြစ်လာတော့မှဖြစ်တယ်ဆိုတော့ပြောချင်တာကကျွန်တော်အများအားပြောသလို set goal ပန်းတိုင်မရှိတော့ဘာမှဖြစ်လာဘူးပန်းတိုင်ရှင်ဖြစ်ကိုဖြစ်တယ်ဒါပေမဲ့အဲ့ဒီပန်းတိုင်ရှိပြီးတော့မှအဲ့ဒီပန်းတိုင်ကိုရောက်အောင်သွားဖို့ရန်အတွက်ကတော့တင်က design မစုံမနစ်လုံးဝ consistent ဒီလိုအဲ့လိုသွားနေမှရမယ်ဟိုအဆင်ပြေတာတွေမပြေတာတွေမကြည့်ရအောင်သွားမယ်အဲ့ဒါပဲဒါကြောင့်ကျွန်တော်အမြဲတမ်းကျောင်းမှာ interview လုပ်ပြီးဆိုရင်ပြောတယ်မင်းဘာလို့ကျောင်းလာတက်ချင်တာလဲကျွန်တော်အောင်မြင်ချင်လို့အောင်မြင်ချင်မတက်နိုင်မရအောင်အောင်မြင်ချင်မတက်နိုင်မရလောကမှာအောင်မြင်ချင်တဲ့သူကြီးပဲသွားမေ့ကြည့်လိုက်ဘယ်သူမှမစင်ရဲချင်ဘူးဘယ်သူမှမဆုံးရှုံးချင်ဘူးလောကအောင်မြင်ချင်တဲ့သူတွေကြီးပဲအောင်မြင်ချင်လာမတက်နဲ့ဒါဆိုဆရာဘာဘယ်လိုစိတ်နဲ့လာမှလဲငါအောင်ကိုအောင်မြင်ရမယ်ဆိုတဲ့စိတ်နဲ့လာရင်ငါလက်ခံနိုင်အောင်ဆိုကျွန်တော်ဒီနေ့တော့မှပြောသေးတယ်ကျွန်တော်အလုပ်လုပ်ရင် why ဆိုတဲ့စကားနဲ့ဘယ်တော့မှကျွန်တော်အလုပ်မလုပ်လောကမှာလူတွေတော်တော်များမေးခွန်းပဲထုံတာ why me why happened this why happened that why so many questions why သမားတွေနဲ့ဖះအလုံးမလို့ why not ဆိုတဲ့အဖွဲ့တွေနဲ့ဖះအလုံးလုပ်တယ် why not ဘာလို့မလုပ်နိုင်ရမှာလဲဘာလို့မဖြစ်နိုင်ရမှာလဲ why not why နဲ့အလုံးမဖြစ်ဘူး
ရှင်လုံးမေးခွန်းတွေပဲထုတ်တော့ငါဘွားဘာလို့ဒီလိုဖြစ်ရတာလဲငါเจ้าမဘာလို့ဒီလိုဖြစ်ရတာလဲငါဘာကြောင့်ဆင်းရဲတာလဲငါဘာကြောင့်ဒီလိုမျိုးဒုက္ခနဲ့ရင်ဆိုင်ရတာလဲငါဘာကြောင့်ဒီလိုမျိုးအခက်အခဲနဲ့တွေ့ရတာလဲငါဘာကြောင့်ငါဘွားဒီလိုမျိုးတွေဖြစ်ငါဘာဖြစ်လို့ဆိုတဲ့စကား no why ဆိုတဲ့စကားပြောတယ် why not ဘယ်လိုအချိန်တွေပဲရှိပါစေဘာဖြစ်လို့ငါထိတ်ဆုံးမရောက်နိုင်မှာလဲ why not ငါဘာဖြစ်လို့ထိတ်ဆုံးမသွားနိုင်မှာလဲ why not ဘယ်လိုအချိန်တွေပဲရှိငါရတတ်တာဘယ်တော့မှမရှုံးစေရဘူး why not ဆိုတဲ့သူတွေဖြစ်ဖို့အရေးကြီးတယ် why not တော့ကျွန်တော်တင်ကြားခြင်းအဓိကသွားမှာဖြစ်တဲ့အတွက်ကြောင့်မနက်ဖြန်ကျေးဇူးပြုကျွန်တော်ကို whiteboard နဲ့marker pen ရှိတယ်ဆိုရင်မနက်ဖြန်ကြမှာနော်မနက်ဖြန်ကျရင်10နာရီမှာအစီအစဉ်လုပ်တဲ့အခါမှာ whiteboard နဲ့ marker pen လေးယူထားပေးပါလို့ကျွန်တော်တေချာချာကျွန်တော်သင်ပေးချင်ပါတယ်ခဏဆုတောင်းရအောင်ဖျားရှင်ကိုတော့ကျေးဇူးတင်တယ်နှုတ်ကပတ်တော်ကိုတော့ဆေလွတ်ပါအသင်းတော်ကိုတန်ဖိုးထားတယ်ဖေဟာအသင်းတော်ကောင်းကြီးဖြစ်စေပါဒါကိုအသုံးပြုတော်ကြောင့်ယေရှုတင်တယ်ဆက်ပြီးတော့အသုံးပြုမယ်ဖြစ်လို့နာမတော်ကောင်းကြီးပေးပါတယ်အရန်လဲယေရှုတင်ပါတယ်ကိုရောသားသမီးအရောက်စီတိုင်းဒီညနှုတ်ကပတ်တော်အားဖြင့်သူတို့ဘဝတစ်ခုလုံးအတွက်ဒီနှုတ်ကပတ်တော်ဟာ changes ဖြစ်စေဖို့ကောင်းကြီးဖြစ်ပါစေယေရှုနာမ၌ဒီစီစဉ်ဒီချိန်ဒီနိုင်ကိုလက်တော်ထဲမှာအနံပါတယ်ဖခင်အာမင်ဝိညာဉ်တော်နဲ့ပြေဝခြင်းဆိုတဲ့အကြောင်းကိုကျွန်တော်ဒီညမှာဟောချင်ပါတယ်ခါနာန်ပြည်ကိုရောက်တယ်ဆိုတဲ့စကားကိုပြောရင်လူတွေကကောင်းကြီးခံစားရတယ်လို့ထင်ပါတယ်ဝိညာဉ်ရေးရာမှာဝိညာဉ်ရေးရာစကားနဲ့ပြောမယ်ဆိုရင်ခါနာန်ပြည်ရောက်တယ်ဆိုတာဝိညာဉ်တော်နဲ့ပြေဝခြင်းကိုပြောတာဖြစ်တယ်အဲ့ဒါမှတ်ထားပေးကျွန်တော်တို့ရဲ့အေဂုတုပြည်ကနေထွက်ချင်းဆိုတာပါလဲအေဂုတုပြည်ကနေလွတ်မြောက်ခြင်းဆိုတာပါလဲအေဂုတုပြည်ကနေလွတ်မြောက်ခြင်းဆိုတာကကျွန်တော်ကယ်တင်ခြင်းရတာကျုံဘွားကနေလွတ်မြောက်သွားတာကျုံဘွားကနေလွတ်မြောက်သွားတယ်ဆိုတာကကျွန်တော်တို့အပြစ်သားဘဝကနေအပြစ်ကြေးကျုံကနေလွတ်မြောက်သွားတာအေဂုတုပြည်ကနေလွတ်မြောက်ခြင်းကဘာကိုပုံဆောင်လဲအပြစ်သားဘဝကနေလွတ်မြောက်ခြင်းကိုပုံဆောင်တယ်ဟုတ်ပြီအပြစ်သားဘဝကနေလွတ်မြောက်သွားပြီအပြစ်သားဘဝကနေလွတ်မြောက်သွားတဲ့လူတွေအတွက်ဖျားပြင်ဆင်ထားတဲ့အကြံစီရှိလားရှိတယ်ခင်ဗျဆိုတော့အေဂုတုပြည်ကနေရွေးနှုတ်ပြီးတော့မှပိုးဆောင်ဖို့ရန်အတွက်ပြင်ဆင်ခြင်းခံရတဲ့ဣသရေလလူမျိုးတွေကဘာနဲ့တူလဲဆိုတော့ကျွန်တော်တို့နဲ့တူတယ်ကျွန်တော်နဲ့တူပါတယ်ဆိုတော့ဂျေဇုတော်ကြောင့်အသွေးတော်အပြင်လွတ်မြောက်ခြင်းကိုရတယ်အသွေးတော်ကြောင့်လွတ်မြောက်ခြင်းရသည်တာမကဘူးထာဝရသက်ကိုပါရတာကျုံဘွားနဲ့လွတ်မြောက်သွားတာဆိုယေရှုရတာနဲ့ပါရသွားလဲတဲ့နံပါတ်1ညီကိုမောင်မတို့သင်ချိန်ချင်းနဲ့လွတ်မြောက်သွားတာရှေ့ပဲသင်မှာဘာချိန်ချင်းမှမရှိတော့တာဆိုတော့ဒါပေမဲ့သင်ကျုံဘဝကနေလွတ်မြောက်ပြီးရင်သင်ဘာလုပ်ရတယ်လဲဆိုရင်သင်ရဲ့ mindset ကိုသင်က renew လုပ်ရတယ်အစဉ်ချင်းစီကျွန်တော်ပြောမယ်ရအောင်ယူပေးပါဖယားရဲ့ principle ကိုသင်နားလည်လာလေခုနကျွန်တော်ပြောသလို music ဒီတိုင်းရိုးတီးတာနဲ့ music theory ကိုနားလည်သွားရင်သင်မတူတော့ဒီတိုင်းပဲကျွန်တော်တို့အခုနဆရာတော်ပြောပြနေဆရာမတော်ဥဆောင်နိုင်တယ်ဒါပေမဲ့ဒီလိုဥဆောင်ရင်3ရက်လောက်ဆိုသူအတန်ဝင်တော့မယ်ဆိုတော့ဘာပြန်လုပ်ရဆို vocal training ယူရင် तू ကအဲ့ဒီ theory သူရသွားတယ်ယူလိုက်သူဘယ်တော့မှတန်ဝင်တော့ဘာဖြစ်လို့လဲဆိုတော့ तू ကဘလိုင်း तू မလုပ်တော့မနက်ဆို तू က vocal warm up လုပ်မယ်
ပြီးတော့မှ vocal ဒီအဖွဲ့တွေလည်းလိုအပ်တယ်ပေါ့နော်ဆိုလှုပ်ကြည့်ဘာကွာသွားမလဲဆိုရင်ဒီမှာလှုပ်ရင်းနဲ့ဒီကထွက်တဲ့ခွေတစ်ခွေကဒီလိုလုံးဝအဖိုးခပေးပြီးတော့လှုပ်ထားတဲ့ခွေတစ်ခွေနဲ့တကယ် professional နော်ကိုဘာသာကိုလုံးဝပတ်စံနဲ့ပေးပြီးတော့မှလှုပ်ထားတဲ့ဟာနဲ့အခုဆိုရင်ဗျာအခုကျွန်တော်2024မှာ January လမှာ battle လာမယ်ချင်းမိုင်ဆိုကျွန်တော် host လုပ်တဲ့သူဖြစ်တဲ့အတွက်ကြောင့်ကျွန်တော် DMI မှာကျွန်တော်က DMI တက်လှည့် battle တက်လှည့်ဒါပေမဲ့ဖြစ်ချင်တော့ battle နဲ့ရှင်ပြီးတော့လုံနိုင်ဖို့ရန်အတွက်ကျွန်တော် DMI က ready မဖြစ်ဘူးဗျသူကတော့ရေးလဲကောင်းတယ်ထင်မိမယ်တကယ် professional တယောက်ကိုကျွန်တော်နားထောင်ခိုင်းတဲ့အချိန်မှာမရဘူးလေမိုက်တယ်အဲ့ဒါကိုအပြောခံရတယ်နော်ကိုတော့ဟုတ်လာပြီထင်နေတာဂျပန်မှာတကယ်ဥစားရှယ်ပဲသူကတကယ် music school တက်ပြီးတော့မှလုံးဝရှယ်ကြီးသူကသူ့ကိုခေါ်ရင်တနာယူတနာမနေဘူးဆိုတော့သူ့ကိုကျွန်တော်မေးကြည့်လိုက်ချိန်မှာ it's okay for fun you know DMI for fun ဒါမှမလေဒါအမှန်ပဲဒီနာဟုတ်တယ်ဒါမဲ့သူတို့မှာနားလေရမယ့်အရာတွေအများကြီးရှိတယ်အများကြီးပြင်ဆင်ရမယ့်အရာတွေအများကြီးဒါနဲ့ကျွန်တော်အခုကအပတ်တကုတ်ကျွန်တော်ကအခုကဒီမှာရှိတဲ့ music school ပြီးသွားပြီးတော့မှเนาะအလူဖြူတွေကြားထဲမှာလည်းတော်တော်လေးထိုးဖောက်နိုင်တဲ့သူတယောက်ပေါ့သူ့ကိုကျွန်တော်စကားလာပြောတယ်ဟိုနေ့စကားပြောပြီးတော့သူ့ရဲ့တေးရပြီဆိုတော့ကျွန်တော်ချင်းမိုင်ခေါ်တော့ပြီးတော့သူနဲ့ music director အနေနဲ့သူ့ကိုထားပြီးတော့မှကျွန်တော်က January လမှာရောက်လာခင်ရေးလေဒီတစ်လလုံးကျွေးရမှာတနေ့ကိုအနည်းဆုံး9နာရီတော့ထိုင်မယ်ထိုင်ပြီးတော့ကျွေးတော့အဲ့ဒါတောက်လျှောက်အနီးကဆွဲရမှာဆိုတော့ဘာနားလေသွားလဲဆိုတဲ့အခါမှာ professional နဲ့တွဲပြီးတော့အလုပ်လုပ်ချင်တီးယုံနဲ့မရဘူးဗျာအကုန်လုံးကတီးတော့တီးနာပဲဆိုတော့ဆိုးနာပဲသူများနားနဲ့ကိုဆိုရတာလေသူများနားနဲ့ကိုတီးရတာကိုနားနဲ့ကိုဆိုနေတာမဟုတ်လူဆိုတာကမှတ်ထားကိုရုပ်ကိုပြန်ကြည့်ရုပ်ဆိုးတဲ့ကောင်တရားမှမရှိဘူးကိုရုပ်ကိုကြည့်အလုံးချောနာပဲဟုတ်တယ်ရှင်းပြောရင်ဆိုကိုရုပ်ကိုကြည့်ကိုချောကိုဘာသာကိုကဘလို့မဟိုသူမြောက်တာအမမြင်မယ်ကိုအမားကိုမြင်မှုတော်တော်ခတ်တဲ့လူဆိုတာဆိုတော့တကယ်ကိုရွှေစစ်လားမစစ်လားဆိုတာတကယ်ကိုမှတ်ကြောက်နဲ့စစ်ရတကယ်တော့မှတ်ကြောက်ကတော့ရှိရတယ်အဲ့ဒီအတွက်ကြောင့်အောင်မြင်တဲ့သူတိုင်းကဘာပြန်ယူရလဲဆိုတော့ဘလောက်သူ့ဘာသာတော်မီလီယံနာဖြစ် life coach ကိုသူယူရတယ်သူတို့ကအခုမက်ဆီတို့ဟာလာစီရိုနယ်ဒိုတို့သူတို့တွေအားလုံးကသူတို့ကတကယ်မတီးလဲရနေပြီ sorry မတီးတာတဲ့ဗာလဲဘောလုံးမကန်လဲရနေပြီဗျာဟုတ်မလားဘောလုံးမကန်လဲရနေပြီဒါပေမဲ့အဲ့ဒီအခုထိခေါ်ချထိုင်ဆိုထိုင်မယ်သူတို့ဘာသာ multi million မကောက်ပါဘူးမင်းတော့မင်းဒီပွဲမှာမင်းမစောနိုင်လို့ပြောရင်ညနေငယ်လေးနဲ့ဒါ multi millionaire တွေကျွန်တော်တင်ယူရမယ့်အရာရှိတယ်ကြောင်ကြီးကိုမောင်တော့မာနမရှိကြနဲ့ကျွန်တော်မြန်မာပြည်လာတဲ့သူတွေအယားမာနကြီးတယ်ဘာမှတောင်ဟုတ်တာမဟုတ်တကယ်ကျွန်တော်ထိတ်ဆုံးရောက်စေချင်တယ်အားလုံးအာမင်ကျွန်တော်ပြပြတေးချမ်းသာထောင်ပေးဒီစိတ်လုံးကောင်းစားရင်အရာကောင်းစားတယ်မာနကြီးတယ်ဆိုတာစိတ်နှလုံးအယားမကောင်းစားတဲ့ဖွဲ့တယ်တကယ်မဟုတ်တကယ်ချစ်တော်ညီကိုမောင်မတော့ဟိုအယားရစေချင်တယ်ကွာဟိုဘာမှလည်းမဟုတ်သေးပဲနဲ့အဟုတ်ကြီးထင်နေသွားပြီဆိုဒီလူတွေကရေးလဲသူများပြောခံမလို့နေတာအကွာနည်းနည်းလေးပြောရင်စိတ်ကောက်သွားပြီမလားကျွန်တော်အဲ့ဒါမတိုးတက်ဘူးမဟုတ်ဘူးနော်အဲ့ဒါဘလိုင်းတွေစုနာဘယ်မှာသွားတွေ့လဲဆိုတော့ဥမာဗျာကျွန်တော်ပြောပြမယ်ဆရာကြီးယုံကြည်ချိုးရဲ့သူကဘာလှည့်ပဲတရားဟောတဲ့ချိန်တော့ဆရာကြီးယုံကြည်ချိုးရဲ့အနောက်မှာအနည်းဆုံးလူ900လိုက်ပြီးတော့ဆူတောင်းတယ်လူ900
အဲ့ဒီလူ900ဒီကိုပတ်စံနဲ့ကိုရဲ့လမ်းစရိတ်နဲ့ကိုလေရင်လက်မှတ်ဝယ်ပြီးတော့ကိုဟိုတယ်တဲပြီးတော့ voluntarily သူလိုက်ပြီးတော့ဆူတောင်းရတဲ့ဖွဲ့တွေသူတို့ကကိုပတ်တာလင်လက်မှတ်ဝယ်တယ်900ပြည့်သွားရင်ပြီးသွားပြီအဲ့လိုသွားတာဆိုတော့အဲ့ဒီ900ကလိုက်လာရတယ်ဘယ်နိုင်ငံသွားအမေရိကပဲသွားဩစတြေးလျပဲသွားဂျပန်ပဲသွားအင်္ဂလန်ပဲသွားကြိုက်တဲ့နိုင်ငံသွားသူတို့လိုက်တယ်လုံးဝမင်းတို့ဒီနေ့ဆက်ကမလားဒီနေ့ဆက်ကမဒါဆိုဒီနေ့ဒီ900တစ္ဆာရှိတော့ဆက်ကမယ်မဆက်ကမဲလို့မင်းတို့ဆုံးဖြတ်ပြီလားဆိုင်းထိုးအဲ့ဒီ900ပါမယ်โอเคအဲ့ဒီ900လည်းလိုက်ပြီးတော့ဆက်ကတယ်အဲ့ဒီ900ကစတတ်မဟုတ်ဖြတ်ပြေချပြန်ပြောမယ်သူတို့ပတ်စံနဲ့လိုက်ရတာလိန်လက်မဝယ်ရတာသူတို့ဟိုတယ်သူတို့တဲရတယ်ပြီးတော့မှသူတို့ကအဲ့ဒီကြားထဲမှာမှအဲ့ဒီဆူတောင်းတဲ့အဖွဲ900ထဲရနေမှာဆိုပါစို့အဲ့မှာခေါင်းဆောင်တယောက်ရှိတယ်ခေါင်းဆောင်တယောက်ထားတာ7မိနစ်နောက်ကျသွားတယ်ကွာဟိုတယ်ကနေလာတယ်7မိနစ်နောက်ကျသွားတယ်အဆူခံရတယ်မင်းဖျားမှုတော့ဆောင်းလာလို့ဆောင်းလို့မရဘူးရေးလဲអော်တာဟိုကဒီကိုရီးယားတွေကအရန်អော်တယ်အရန်နဲ့ဆူတယ်မင်းတို့ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုអော်တာနော်မင်းတို့မလုပ်ချင်စားတယ်မလုပ်နဲ့ဆိုင်းထုတ်ပြီးမင်းတို့စကားမယ်ကျွန်တော်တို့ဆိုရင်ဘယ်လိုလုပ်မလဲပြောကိုစိန်နဲ့ကိုလာတယ်ကိုဟိုတယ်ကိုတဲတယ်ကိုသမင်းကိုစားပြီးတော့လာမအောင်နဲ့လို့ပြောပလိုက်မှာပေါ့ပါဝင်တာကိုကျေးဇူးတင်လို့ပြောမှာပေါ့မဟုတ်ဘူးနော်အဲ့လိုမျိုးနောက်ကနေ back up ရေးလဲလိုက်ဆူတောင်းစက်ကရင်းနဲ့တစ္ဆာနဲ့လုပ်တယ်နော်တစ်နှစ်မှာဘာပဲဖြစ်ဖြစ်ငါတို့လိုက်မယ်လို့စမ်းမယ်အဲ့လုံးဝလိုက်တယ်အဲ့ထက်နေအောင်မြင်သွားတဲ့လူတွေနဲတာမဟုတ်လားသူတို့ဆူတောင်းချင်းကသူတို့ရဲ့ဟာပဲဒါပဲငါတို့ချင်းလည်းမဆူတတ်ဘူးငါတို့တရားလည်းမဟုတ်တတ်ဘူးငါတို့ကိတာလည်းမတီးတော့ဘာမှမလုပ်တော့ဒါပေမဲ့ငါတို့ဆူတောင်းမယ်ကိုယ်ပစံနဲ့ကိုလိုက်ပြီးဆူတောင်းမယ်ဆူတောင်းရင်နဲ့ကျွန်တော်စောက်ဖတ်တဲ့အခါမှာအခု LG လေ LG TV ဒီလေပါတယ် LG ဖုန်းတော့ပါတော့အဲ့ဒီ LG တထည့်ရအဲ့ဒီဆူတောင်းအဖွဲ900တဲ့တရားရှာကြီးအဲ့မဲ့ तू ကတစ္ဆာပဲ तू ကဘယ်လောက်ချမ်းသာဘာဖြစ် तू လိုက်ပြီးဆက်ကတယ်ဒါပဲအပြောအဆိုခံသေးတယ်ကျွန်တော်တို့တခါလေမတိုးတက်တဲ့အဓိကပြဿနာဘာလဲလို့ပြောလိုက်မာနာကြီးတာ leadership မှာကျွန်တော်သင်ပေးဦးမယ်တကယ်ခေါင်းဆောင်ခေါင်းဆိုတာကဖရာသခင်ဘယ်ချိမြောက်လို့ရတယ်လူချိမြောက်လို့မရဘူးလူဘယ်တော့မှခေါင်းဆောင်ရွေးလို့မရဘူးနော်ဖရာရွေးတာဒါပေမဲ့ခေါင်းဆောင်ခေါင်းတယောက်ဖြစ်လာဖို့ဖရာရွေးပြီဆိုရင်အဲ့လူဘယ်သူမှဆွဲချလို့မရတော့အရန်ဖရာချိမြောက်တာဒါပေမဲ့အဲ့ဒီခေါင်းဆောင်ခေါင်းတယောက်ဖြစ်လာဖို့ကဖရာရွေးဖို့အတွက်ကကိုကဘာလုပ်ရလဲဆိုတော့ကိုဖရာသခင်လောကမှာထားထားတဲ့ခေါင်းဆောင်အပေါ်မှာအဆုံးထိ submit လုပ်ရတာဒါအေလိယကအေလိရှဲကအေလိယနောက်ကိုလိုက်လာတဲ့အချိန်မှာနောက်ဆုံးထိလိုက်လာတော့ငါမကြခင်ငါ့ကိုဘုရားခင်ခေါ်တော့မှာတဲ့ငါသွားတော့မယ်တဲ့မင်းနေခဲ့တော့တဲ့ဒါပေမဲ့လိုက်လာတယ်ဗျအေလိရှဲမင်းကိုနေခဲ့လို့ပြောနေဆိုဘလောက်ဟောလိုက်လာတယ်ယော်ဒန်မြစ်ကိုကြော်လဲကြော်ပြီးအေလိယပြောတယ်အေလိရှဲမင်းပါလို့ချင်းလို့လဲတလုံးလိုက်နေတာတဲ့အဲ့ချိန်မှာ तू ပြောပြီနာခံချင်းရှိခုတော့ရှိတယ် number 1ပန်းနိုင်ရှိပါဘာပဲလုပ်ပန်းနိုင်ရှိပါဘေးနာမှာရှိတဲ့သူပြောလိုက်ပါဘာပဲလုပ်ပန်းနိုင်ရှိပါ yeah ဒီလိုရှိတယ်ညီကိုမောင်မအချင်းဖျားကျွန်တော်မသိပါဘူးဗျာဖျားခင်ကောင်းကြီးပြင်မှာရှောက်ပြောနေဘာမသိပါဘူးမနှက်ပန်ကြရင်ဒါလာမယ်နော်ကျွန်တော်တို့မသိလို့မရဘူးကိုဖြစ်ချင်တယ်ကိုလိုချင်တယ်ကိုပန်းနိုင်တော့မရှိရင်ဖခင်ဘယ်လိုကောင်းကြီးပေးမှာလဲ no way မရဘူးစောကြည့်မင်းဆိုတော့အေလိယနောက်လိုက်နေတဲ့အေလိရှေကသူ့မှာပန်းနိုင်ရှိတယ်သူ့မှာရွေချက်ရှိတယ်သူ့မှာပန်းနိုင်ရှိတယ်သူ့မှာ principle ရှိတယ်သူ့ principle ပါလဲဆိုဘယ်လောက်ငါ
အခက်ခဲဒုက္ခပြဿနာရင်ဆိုင်ရပါစေငါဘယ်တော့မှဇွဲမလျှော့ဘူးအဲ့ဒါသူ့ရဲ့ principle မသူ့မှာ passion ရှိတယ်သူ့မှာ purpose ရှိတယ်ဒါနဲ့အေလိယမေးလာပြီမင်းဘာလိုချင်လို့လဲ double portion ကိုရောလုပ်တဲ့အရာထက်ကျွန်တော်နှစ်ဆပိုလုပ်နိုင်တော့သူဖြစ်ချင်တယ်မင်းရခဲ့တဲ့ဆုတောင်းတယ်ကွာဘာလို့လဲဆိုတော့အေလိယလောက်အဲ့ဒီခေတ်ကာလတုန်းကဖျားတကိုးနဲ့သုံးတဲ့သူမရှိတဲ့အတွက်ကြောင့်အေလိယရဲ့နှစ်ဆဆိုတော့စဉ်းစားကြည့်ဆုတောင်းကောင်းငယ်မီးရည်ကြလာပြီးတော့မှလောင်ကျွမ်းသွားတာသူ့ထိလို့မရဘူးအဲ့လောက်ထိတကိုးနဲ့သုံးတဲ့သူကြီးသူ့တဲ့နှစ်ဆဆိုတော့ဖျားအရန်ကြိုက်တယ်အဲ့နှလုံးသားကြီးလူကဖြစ်နိုင်ကြီးတောင်းတာကိုလူတွေကြိုက်ပြီမဲ့မဖြစ်နိုင်တဲ့အရာကိုပြောလိုက်လူတွေမကြိုက်ဘူးအဲ့ဒါဖျားအရန်ကြိုက်တယ်ဟာလေလုယာဖြစ်မင်းကတန်ရပြောစမ်းပါကွာဖြစ်နိုင်တာပဲပြောစမ်းပါဆိုအဲ့ဒါလူတွေဒါပေမဲ့မဖြစ်နိုင်တဲ့အရာကိုယုံတတ်သွားရင်အဲ့ဒါမှယုံကြည်ခြင်းလို့ခေါ်တာယုံကြည်ခြင်းဆိုတာမဖြစ်နိုင်တဲ့အရာကိုဖြစ်ရမယ်လို့ယုံတတ်သွားတာဒါပေမဲ့အမြဲတမ်းယုံတဲ့အခါမှာဘာရှိရလဲဆိုတော့ဖခင်ရဲ့ဂတိတော်ရှိရမယ်ဖခင်ဂတိတော်ရှိထားပြီးပြီဆိုရင်အရဲယုံရဲသောသူတွေဖြစ်ဖို့တော့အရန်ရည်ကြီးတယ်ဒါနှုတ်ကပတ်တော်နဲ့တော့ကျွန်တော်တို့ကဘယ်လိုခေါ်လဲမျက်ခြေပြက်လို့မရအောင်ဘာလို့လဲဆိုတော့ကျွန်တော်တို့လိုချင်တဲ့အရာနဲ့ဖျားပေးထားတဲ့အရာနဲ့ကိုက်ရလားဆိုတော့စမ်းစစ်ဖို့အင်မတန်အရေးကြီးတယ်ဟုတ်ပြီလူတွေမပေးနိုင်ဘူးဒါပေမဲ့ဖျားပေးထားလားဆိုတော့စစ်လို့ဖျားပေးထားပြီးမှပြီဆိုအတကုံကျုံတော့ရအောင်ယူအဲ့ဒါရကိုရတယ်ဗျာမဖြစ်နိုင်တာဘာမှမရှိစေရအောင်ဆိုတော့ကျွန်တော်ဘာပြောပြချင်လဲဆိုတဲ့အခါမှာနောက်ဆုံးပြကျွန်တော်ပြောပြမယ်အေလိယကအေလိရှေအဲ့လိုဖြေလိုက်ကိုအေလိယဘာပြောမင်းနဲ့ငါခွာသွားတော့မင်းမြင်ရမယ်ကွာတဲ့မင်းနဲ့ငါခွာသွားတော့မင်းမြင်ရမယ်ကွာပြောချင်တာဘာပြောလဲမင်းကတော့အဆုံးထိ submit လုပ်နိုင်ရင်မင်းကိုဖျားပေးလိုက်မယ်ငါပေးတာမဟုတ်အေလိယဘာမပေးတော့သူဖျားပဲပေးသွားတယ်ပြန်သွားအထိဘာမပါဘူးအေလိယရဲ့ဩဇာဝိယုံလေးပြုတ်ကျလာတဲ့ကာယပြီးတော့သူဒေါသထွက်လာလူနဲ့ဒေါသထွက်တယ်မယုံမရှိနဲ့ကြည့်သူရေးပဲကွဲဝါဒေါသထွက်ဘာလည်းမရအဲ့နောက်ပိုင်းမှာဖခင်ရဲ့တကူကသူ့မှာပါလာတာโอเคဆိုကျွန်တော်ဗာပြောပြချင်လို့ဆိုဘာပဲလုပ်လို့ကျွန်တော်မှာပန်းနိုင်ရှိရမယ်ဘာပဲလုပ်ကျွန်တော်မှာ principle ရှိရတယ်ကျွန်တော်ရဲ့ဤဥပဒေတာကျွန်တော်မှာရှိရမယ်နော်အဲ့ဒီအရာကကျွန်တော်ရဲ့အောင်မြင်ခြင်းကျွန်တော်တိုးတက်ခြင်းကျွန်တော်ရဲ့ဖခင်ဘုံတော်ထင်ရှားခြင်းတွေဖြစ်လာလိမ့်မယ်ဆိုတော့ဘာပဲလုပ်ကျွန်တော်မှာ theory ဆိုရှိရတယ် principle ဆိုရှိရတယ်ဖခင်မှာလည်းပဲအဲ့တိုင်းပဲ our God is God of principle ဆိုတော့ဖခင်ရဲ့ principle ကိုထိုင်ကနန်းကြနားလေသွားရင်ကျွန်တော်လောကမှာအရှာအောင်မြင်တယ်ဖခင်ရဲ့ principle our God is God of principle so ဖယားသခင်ရဲ့သားသမီးတွေကဖယားရဲ့ principle နဲ့အသက်ရှင်တတ်ဖို့အရာကြီးတယ်ဆိုတော့ဖယားရဲ့ principle တစ်ခုထဲမှာပါတဲ့အရာကိုဒီနေ့ကျွန်တော်ပြောပြချင်တယ်အဲ့ဒါဘာလဲလို့ဆိုတဲ့အခါမှာဖယားကသူ့ရဲ့ principle တွေအားလုံးဘယ်သူနဲ့ချပြခဲ့လဲဆိုဣသရေလလူတွေနဲ့ချပြခဲ့တယ်ဣသရေလလူတွေရဲ့တမိုင်းကိုတေချာကြည့်လိုက်ရင်သူတို့နဲ့ဖယားနဲ့ဆက်သွယ်ပြုခဲ့တဲ့အရာတွေလှုပ်ဆောင်ခဲ့တဲ့အရာတွေကြည့်ချင်းအပြင်ဖယားကသူ့ရဲ့ principle တွေကိုသူတို့နဲ့ပြသွားတာso ကျွန်တော်တို့ရဲ့ life ကကျွန်တော်တို့ရဲ့ဟာလာ journey တစ်ခုလိုပဲကျွန်တော်တို့ရဲ့ခရီးတစ်ခုသွားနေရတယ်လို့ပဲကျွန်တော် life ကအဲ့လိုသွားနေရတာ so ကျွန်တော် life မှာကျွန်တော်ကြုံတွေ့ရမယ့်အရာတွေအားလုံးဟာလူတွေဟာလာစံစာထဲမှာရှိတဲ့သူတွေကြုံတွေ့ခဲ့ပြီးသားအရာတွေဖြစ်နေတယ်ညမစလို့ပြန်ပြောကျွန်တော်တို့အခုကြုံတွေ့ရတဲ့အရာတွေအားလုံးဟာပြဿနာတို့အခက်ခဲတို့အားလုံးဟာအစ်စ်မဟုတ်အဲ့ဒါအဟောင်းကြီးမရမှာဆိုလို့ပြန်ပြောမယ်ကျွန်တော်တို့အခုကြုံတွေ့နေရတဲ့ပြဿနာတွေအခက်ခဲတွေအားလုံးဟာအစ်စ်မဟုတ်အဲ့ဒါအဟောင်းတယ်ခံရမယ့်မင်္ဂလာတွေဒါအစ်စ်လာတာဒါပေမဲ့ကျွန်တော်ကြုံတွေ့ခဲ့တဲ့အရာတွေကြုံတွေ့နေတဲ့အရာတွေကြုံတွေ့ရမယ့်ပြဿနာတွေဟာအဲ့ဒါအစ်စ်တွေတခုမှမရှိဘူးအဟောင်းကြီးပဲဆိုတော့အဲ့ဒီပြဿနာကိုဘယ်လိုကျော်လွှားရမလဲဆိုတဲ့အရာကိုကြတော့ဖခင်ကချပြခဲ့တဲ့နည်းဥပဒေသားတွေရှိတယ်ခင်ဗျာအဲ့ဒါကိုနားလည်သွားရင်ကျွန်တော်လွယ်လွယ်လေးပဲယောဂကိစ္စလားငွေကြေးကိစ္စလား relationship ကိစ္စလားဘယ်ကိစ္စမှာပဲဖြစ်ဖြစ်သင်အတွက်ဖခင်သခင်ကဒီလောကကိုအုပ်စိုးနိုင်ဖို့ principle တခုချပြထားတာ
အဲ့ဒီ principle ကိုရဖို့ဘုရားကျမ်းစာပေးထားတယ် Amen Amen ဆိုတော့ဒီနီးဥပဒေတာကိုဗျာ principle ဆိုတာနီးဥပဒေတာတစ်ခုကိုဒီနေ့ကျွန်တော်ပြောပြချင်တယ်ဣသလလူမျိုးတွေကအေဂုတုပြည်ကနေလွတ်မြောက်ခြင်းရလာတယ်ဂျေဇုတော်ကြောင့်ပြောရအောင်ဂျေဇုတော်ကြောင့်သူတို့ကောင်းလို့မဟုတ်ပါဘူးဂျေဇုတော်ကြောင့်ဂျေဇုတော်ကြောင့်လွတ်မြောက်ခြင်းရတဲ့ကဲ့သို့ဒီနေ့ကျွန်တော်တို့ဒီလည်းပဲယေရှုကြောင့်ကျွန်တော်တို့လွတ်မြောက်ခြင်းရတော်သူတွေဖြစ်လာတာဘယ်ထက်နဲ့လွတ်မြောက်လဲကျွန်တော်တို့ကအပြစ်သားနေလွတ်မြောက်သွားတာယေရှုကြောင့်ဟာလေလုယာဟာလေလုယာယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကလွတ်မြောက်တော်သူတွေဖြစ်လာတယ်အယံထူးဆန်းတာကအေဂုတုပြန်နဲ့ထွက်မဲ့ညမှာသူတို့ဘာလုပ်ရလဲသိုးကိုတတ်ရတာတတ်တဲ့နေ့ကိုဘာခေါ်လဲပတ္တခါလို့ခေါ်တယ်โอเคအောစရာအယံကောင်းပြီးတော့မှတိုက်ဆိုင်မှုလုံးဝမဟုတ်ပဲတိတိကျကျဖြစ်တဲ့အရာဘာလဲလို့ပြောလာရင်ယေရှုလက်ဝါးကတိုင်မှာအသေးခံတဲ့နေ့ဟာအဲ့ဒီတိုးတငယ်တတ်တဲ့နေ့တတ်တဲ့အချိန်ကွတိပဲဆိုတော့ပတ္တခါနေ့မှာတိုးတငယ်အသက်ခံတဲ့ကဲ့သို့လူတွေအားလုံးရဲ့အပြစ်ကိုယူဆောင်သွားမဲ့တိုးတငယ်လို့အခေါ်ခံရတော့ယေရှုကလည်းပတ္တခါပွဲမှာအသက်ခံရတာဆိုတော့ပတ္တခါပွဲမှာတိုးရဲ့အသွေးကိုတုတ်တဲ့အိမ်တိုင်းကလွတ်မြောက်တဲ့ကဲ့သို့ယနေ့ယေရှုခရစ်တော်အသွေးတော်အားဖြင့်တို့ကလည်းလွတ်မြောက်ရတဲ့အခွင့်ကိုရရှိလာတာအာမင်ဟာလေလုယာโอเคထာဝရအသက်ကိုရသွားပြီထာဝရအသက်ရလို့တစင်းချင်းသွားမယ်နော်ထာဝရအသက်ရလို့ကျွန်တော်တို့ကပြည့်စုံသွားတာမဟုတ်ဘူးဟုတ်တယ်ထာဝရအသက်ကိုရသွားပြီမဲ့ဒီခန္ဓာကိုယ်ဟာဒီလောကမှာကျွန်တော်တို့ရဲ့ဝိညာဉ်ကထာဝရတက်ရသွားပြီဒါပေမဲ့ဒီခန္ဓာကိုယ်ကမတည်သေးဘူးခင်ဗျဒီလောကမှာဆက်သွားရအောင်မှာဖြစ်တဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ကဒီလောကကြီးကိုအောင်မြင်စွာကျော်လွှားနိုင်တဲ့ခန္ဓာကိုယ်ဖြစ်ဖို့ရန်အတွက်အခုကျွန်တော်ပြောပြီးနော်ယေရှုယုံကြည်လက်ခံလိုက်တာနဲ့ကျွန်တော်ဝိညာဉ်ကဘာဖြစ်သွားပြီလဲအသက်ရှင်တဲ့ဝိညာဉ်တနည်းပဲပြောရင်ထာဝရအသက်ကိုရသွားပြီသင်ကခန္ဓာမဟုတ်ဘူးသင်ကဝိညာဉ် You are spirit you live in this body you are not body you are spirit ဒီခန္ဓာကိုယ်ထဲမှာသင်ရှိနေတယ်ဆိုတဲ့ကျွန်တော်ပဲယေရှုယုံကြည်လက်ခံလိုက်တဲ့နေ့ကနေယေရှုကငါ့ရဲ့ပြည့်ကျွေးအလုံးစပ်ပေးပြီးသွားပြီယေရှုအပြင်ငါသည်ဖယားသားဖြစ်သွားပြီယေရှုခရစ်တော်အပြင်ငါသည်လွတ်မြောက်သွားပြီလို့ဝန်ခံလိုက်တဲ့နေ့မှာသင်ကလွတ်မြောက်သွားပြီဘာလွတ်မြောက်သွားလဲသင်ကအသက်ရှင်သောဝိညာဉ်ဖြစ်သွားပြီဟာလေလုယာသင်ကဘာဖြစ်သွားပြီလဲအသက်ရှင်တဲ့ဝိညာဉ်ဖြစ်သွားပြီတေခြင်းတရားကိုကြောက်စရာမလိုတော့ဘူးဒါပေမဲ့ဝိညာဉ်ပြောင်းသွားလို့ခန္ဓာပြောင်းလာဆိုတော့ခန္ဓာချက်ချင်းမပြောင်းသေးဘူးဥပမာယေရှုယုံကြည်လက်ခံလိုက်တယ်သို့တော်ညာလည်းပဲသင်ရဲ့ကျန်တော့မင်းနော်သင်ရဲ့မျိုးရိုးမှာပါလာသောယောဂသင်မှာရှိနေတော့မယ်သိချင်တာတော့ပဲသင်အဖိုးမှာပါလာတဲ့နှလုံးယောဂသင်အဖေမှာပါလာတယ်သင်အဖေမှာပါလာတဲ့နှလုံးယောဂသင်မှာလည်းပြန်ပါလာတယ်ဒါပေမဲ့သင်ကယေရှုယုံကြည်လက်ခံလိုက်တဲ့နေ့မှာချက်ချင်းအဲ့နှလုံးယောဂမပြောက်ဘူးခင်ဗျာဒါပေမဲ့သင်ဝိညာဉ်တော့လွတ်မြောက်သွားပြီဒါပေမဲ့သင်ရဲ့ဝိညာဉ်လွတ်မြောက်သွားပြီဂျေဇုတော်ကြောင့်လွတ်မြောက်သွားပြီလို့သိလက်သိရောဘာနဲ့ပြန်သွားရလဲဆိုတော့အဲ့ဒီနေ့ကနေစပြီးတော့တမန်တရားနဲ့ပြန်သွားတာဒါကြောင့်ခရစ်တော်ဤတရားကျွန်တော်တို့ကလိုက်ဆိုရအောင်ခရစ်တော်ဤတရားကိုမလိုက်လူအဆက်ဆက်ခံတော့ဤဥပဒေတာနဲ့လောကီတရားနုကိုလိုက်၍ဆိုတော့လူအဆက်ဆက်ခံနေပါလေဤဥပဒေတာဒီနေ့ကျွန်တော်တို့ဖျားเจ้าတွေမှာတော့၎င်းကျွန်တော်တို့ရဲ့ ministry တွေမှာတော့၎င်းကျွန်တော်တို့ရဲ့ဘယ်မှာပဲဖြစ်ဖြစ်ဗျာလူအဆက်ဆက်ခံတဲ့ဤဥပဒေတာကိုစိတ်ဝင်စားနေဟိုငါတို့ဖိုးတဲ့ခစ်တော့ငါတို့အဖွားဖျားเจ้าမှာတို့လုပ်ခဲ့တာတို့လာမလုံးနဲ့ခရစ်တော်တရားကိုပဲကျူးဆိုင်ရမယ်ဒ
ဒီဖျားကြောင်ထဲမှာခရစ်တော်ဤတရားတကယ်ရှိလားခရစ်တော်တရားပါလေပြည့်ညတ်တရားကိုမောရှေလက်မှာပေးတော်မူ၏ဂျေဇုတရားနဲ့သစ္စာတရားမူကားယေရှုခရစ်တော်အပြင်ဖြစ်တယ်ဆိုခရစ်တော်ဤတရားပါလေဂျေဇုတရားနဲ့သစ္စာတရားဒါဟိုနေ့ကကျွန်တော်လူငယ်ပါစတာလေးတယောက်ကမေးတယ်ဆရာရေးတဲ့ကျွန်တော်လူငယ်ပါစတာတယောက်ဖြစ်တဲ့ကြောင့်လူငယ်တွေအတွက်ဆရာဘာကျွန်တော်ကိုဘာမှရှင်းလဲတဲ့ဆရာတဲ့လူငယ်တွေအားလုံးကိုလောက်ခိုင်းတဲ့တရားဘာမဟောနဲ့လို့မင်းတို့စက္ကကြမင်းတို့ကြိုးစားကြမင်းတို့ဆူတောင်းကြမင်းတို့ရှောင်းပြောနဲ့ကြော်ပြပြမယ်ညီကိုမောင်မတော်မင်းတို့ပေါ့ရမလုံးနဲ့ပြောလဲလုံးမှာပဲဒီကောင်တွေကမလို့တတလုံးလောက်လာလေလူငယ်တွေကဒုက္ခမှာဒီလောက်ဟောတာပဲမင်းတို့တန်ရှင်းအောင်နေပေါ်ဆိုးသွားတယ်ဖျားကြောင်တကြောင်လုံးလူငယ်မလောက်ခိုင်းတော့နဲ့ဟာဆရာတော်ဆိုဘာလို့တို့တွေတတလုံးလောက်ခိုင်းတဲ့တရားတွေပြောဟောခဲ့တယ်နော်လောက်ခိုင်းတဲ့တရားကိုရက်လိုက်လောက်ပေးတဲ့တရားကိုမင်းဟောဟာလေလုယာတသက်လုံးလှုပ်ခိုင်းတဲ့တရားကိုဟောလာတာဘိန်းစားတွေပဲထွက်လာတယ်ဘုရားကြောင့်တဲ့ယသမားတွေပဲထွက်လာတယ်ဘိန်းစားတွေယသမားတွေများတဲ့အဓိကပြဿနာလှုပ်ခိုင်းတဲ့တရားဟောလို့လှုပ်ခိုင်းတဲ့တရားယေရှုရဲ့တရားမဟုတ်ခရစ်တော်ရဲ့တရားမဟုတ်ဘူးခရစ်တော်ရဲ့တရားကလှုပ်ပေးတဲ့တရားဖြစ်နေတယ်လှုပ်ခိုင်းတာမဟုတ်လှုပ်ပေးတဲ့တရားဆိုတော့အသင်းတော်မှာရှယ်တင်ပေးရမှာလှုပ်ခိုင်းတဲ့တရားမဟုတ်လုံးဝလှုပ်ပေးတဲ့တရားကိုရှယ်တင်ရမှာမင်းတို့ယေရှုဘာလုပ်ပေးပြီလဲမင်းတို့ယေရှုဘာလုပ်ပေးပြီလဲမင်းတို့ယေရှုဘလို့ဖိုးခပေးပြီလဲမင်းတို့ယေရှုဘာတွေလုပ်ပေးပြီလဲဆိုတာနေ့တိုင်းအပတ်တိုင်းသင်ပေးဖို့ရရည်ကြီးတယ်ယေရှုကိုယ်တော်ဘလောက်ထိအဖိုးခပေးပြီးလုပ်ပေးခဲ့ပြီလဲဆိုတာနားလေသွားရင်အဲ့ဒါနားမလဲလို့ခေါ်ပြဿနာဖြစ်နေတာနားမလဲဘယ်တော့မှယေရှုကိုချစ်သည်ကြိုက်တာဆိုဘာမှမချစ်ဝဲကောင်းဘာမှမချစ်ကြိုးစားပြီးချစ်တဲ့ဖွဲ့တွေဖြစ်လိမ့်မယ်ကြိုးစားချစ်ရင်ယေရှုမှာမလွယ်ဘူးနော်ကြိုးစားချစ်ရင်ယေရှုမှာမချစ်နိုင်တော့ကြိုးစားမချစ်နဲ့ဖယားကိုဘယ်တော့မှကြိုးစားမချစ်နဲ့ဖယားလှုပ်ပေးတဲ့အရာကိုပဲသိအောင်သင်ယူကိုတော့သားတို့ဘာတွေလှုပ်ပေးခဲ့လဲဆိုတာဖော်ပြပါဆိုတော့ကျမ်းစာဖတ်ရင်နဲ့ကိုတော့လှုပ်ပေးခဲ့တာကိုဖတ်ရင်နဲ့မြိတ်ပါကြတယ်ရှေ့မြိတ်ကြတလောက်ကိုတော့တောက်ဘာလို့ချစ်ရတာလဲလို့ဖြစ်လာတဲ့အချိန်မှာဘာဖြစ်လာသလားသူလှုပ်ပေးတာကိုနားလဲလာလေသူ့ကိုကျွန်တော်ချစ်လေကျွန်တော်ကဘယ်သူမှခိုင်းလို့မှုတော့ဆောင်တာမဟုတ်ဘူးညီကိုမောင်မတို့ရဲ့ဘယ်သူမှလည်းလက်ခံတာလည်းမဟုတ်ကျွန်တော်ဒါမဲ့ကျွန်တော်ကဘယ်သူလက်ခံခံလက်မခံခံငါ့ကိုဖယားလက်ခံတယ်ငါ့ကိုဖယားအယမ်းချစ်တယ်ကွာဆိုတာသိပြီးတော့မှဘယ်လကမှမရပဲနဲ့ကျွန်တော်ကဖယားကောင်းမြတ်ခြင်းကိုကျွန်တော်ရေးလဲရှောက်ပြောတာမပြောဘဲမနေနိုင်လို့ပြောတာဆိုတော့ကျွန်တော်မခိုင်းမနဲ့ဘာလုပ်လဲကျွန်တော်သူ့ကိုချစ်သွားလို့ဘာလုပ်လဲဆိုတော့သူကျွန်တော်အယမ်းချစ်တာသိသွားလို့ကျွန်တော်တို့သူဘလိုင်းနဲ့လှုပ်ပေးခဲ့တာကျွန်တော်သူ့အပြင်ကျွန်တော်တော့လုံးဝလွတ်မြောက်တဲ့သူဘယ်ချုံနှောင်ချင်းဘယ်ကျင်ချင်းဘယ်အမင်္ဂလာမှကျွန်တော်ပေါ်မှာရှိစရာအကြောင်းကိုမရှိတော့ဘူးဆိုတော့ကျွန်တော်သဘောပေါက်သွားတာပြီးတော့သူပြခင်မျက်စနာကြီးကျွန်တော်မစင်းရဲဖို့သူစင်းရဲခံသွားတာသူစနာကြီးကျွန်တော်မစင်းရဲဖို့သူစင်းရဲခံအယံဝမ်းနေစရာကောင်းတာသူကျွန်တော်တို့ကြွယ်ဝဖို့သူစင်းရဲခံရတာနဲ့ကျွန်တော်စင်းရဲနေတယ်ဆိုတာမသိလို့မင်းမခင်မျက်စနာကြီးသူကကျွန်တော်တို့ရဲ့စင်းရဲခြင်းနဲ့အကုန်ယူသွားပြီးစင်းရဲခံပြီးတော့ကျွန်တော်ကစင်းရဲခံစရာလိုသေးလားဒါပေမဲ့ကျွန်တော်မသိလို့စင်းရဲခံနေရတယ်ဘာလို့လဲ तू လှုပ်ပေးတော့မသိရင်ကျွန်တော်ဆင်းရဲမယ် तू လှုပ်ပေးတာမသိရင်ကျွန်တော်ကြောက်တယ် तू လှုပ်ပေးတာမသိရင်ကျွန်တော်ဆွေးရင်တယ် तू လှုပ်ပေးခဲ့တာကျွန်တော်မသိဘူးဆိုရင်ကျွန်တော်တို့ကပူပန်မှုတွေနဲ့သွားနေရတယ် no သူအကုန်လှုပ်ပေးပြီးသားယေရှုအယံကောင်းတယ် it is finished မင်းတို့ငါအကုန်လှုပ်ပေးပြီးသွား it is finished အမှုပြီးသွားပြီမင်းဘာလို့ဆီယာမလို့ငါအကုန်လှုပ်ပေးပြီးသားမင်းမလို့တော့ငါကုန်လုပ်ပေးပြီလားအကျဉ်းစာဖတ်လို့ကျွန်တော်ဖျားကောင်းကြီးပေးတာမဟုတ်ဘူးဒါပေမဲ့အရန်ကောင်းမြတ်လွန်းတဲ့အခါမှာကျွန်တော်ချစ်တဲ့ရီးစားစာကိုကျွန်တော်မဖတ်ဘဲနဲ့မနေနဲ့လို့သူ့ရဲ့စာကိုကျွန်တော်ကောင်းကြီးခံစားခြင်းလို့ဖတ်တာမဟုတ်ဘူးကျွန်တော်ကောင်းကြီးခံစားရလို့ကိုမဖတ်ဘဲမနေနဲ့လို့ဖတ်နေတာ
ဆူတောင်းလို့ကောင်းကြီးခံစားတာမဟုတ်ဘူးမယုံမရှိနဲ့ဆက်ဆူတောင်းပါမရဘူးဒါမဲ့အဲ့ဒီနှလုံးသားနဲ့ဆူတောင်းရတာမဟုတ်ဘူးမှတ်ထားသူနဲ့စကားမပြောဘဲမနေနိုင်လို့စကားပြောတာဒါပဲခင်ဗျာကျွန်တော်ပြောပြမယ်ချစ်ဖို့စကားပြောတာမဟုတ်ချစ်လို့စကားပြောတာဟုတ်လားမသိဘူးကြိုးစားပြီးတော့ရီးစားတယောက်ကိုစကားပြောနေရင်အဲ့ဒါနေ့ကိုမချစ်လို့ကြိုးစားပြီးတော့အချိန်ပေးနေရင်မချစ်လို့ချစ်တဲ့သူအချိန်ကုန်မှတော့ဆိုရင်လည်းအခုကတော့အချိန်ဘယ်တော့ကုန်မလဲဆိုစဉ်းစားနေဆိုရင် something wrong ဆူတောင်းလိုက်နိုင်ကြည့်လိုက်ဆူတောင်းလိုက်နိုင်ကြည့်လိုက်မဟုတ်တော့ဘူးတနေ့တနိုင်ဆူတောင်းမယ်လို့ဆုံးဖြတ်ထားတဲ့အတွက်ကြောင့်ဆူတောင်းရင်းနဲ့ဆူတောင်းချက်လည်းကုန်ပြီကြည့်လိုက်တော့9မိနစ်ပဲရှိဟာ55မိနစ်တော့ကြံသေးပါလားငါဘလို့ကောအောင်ဆူတောင်းလဲဆိုတာဆူတောင်းချက်မရှိတော့တဲ့လူအားလုံးကသူ့လုတ်ပေးခဲ့တာကိုနားမလဲတဲ့ခါမှာသူ့ကိုမချစ်နိုင်ဘူးနော်သူ့လုတ်ပေးခဲ့တာနားလေတဲ့ခါမှာထိုင်ပြီးတော့ချီးမွမ်းနေရင်းနဲ့မျက်ရည်ကပေါက်ကြတယ်ကိုရောရဲ့တာပါမို့လို့လေသမီးပါမို့လေကိုရောရဲ့ဘာလို့တော့ကောင်းမြတ်တာလဲရှိန်ပိုတိလာတာအရန်ဆူတောင်းဆက်ကပ်ရင်းနဲ့ကောင်းကြီးတွေခံစားလာရရင်တမျိုးပေါ့ကွာဒါလည်းရပါတယ်ထားပါဒါပေမဲ့ကွာဆူလဲမတောင်းကျန်းစာလဲပုံမှန်မဖတ်ပဲနဲ့ကောင်းကြီးတွေဆွတ်ဆက်ခံစားနေရတဲ့အဖွဲတွေဆိုရင်ဒါနည်းနည်းစဉ်းစားကြဖြစ်လာပြီဟုတ်တယ်ဘာလို့တလောက်ကြီးလဲမမမဲနဲ့ကွာငါ့ကိုဘာဖေဖျားဘာလို့ကောင်းကြီးပေးရရှင်းလေးပဲတော့ပြောပြကျွန်တော်တို့စာဝတ်နေရအတွက်အဆင်ပြေတာအဲ့ဒါခန္ဓာမီရောက်တာလို့မထင်နဲ့အဲ့ဒါတောလေရချမ်းထဲမှာရှိနေတော့လိုလေသေးမရှိမဆာချင်းခံရတော့ခန္ဓာပြေလာမပြောနဲ့အဲ့ဒါကတောထဲမှာရှိသေးတဲ့ဖွဲ့တွေ why တောထဲမှာတင်ဟာညပတ်မှာအေးနေပြီဆိုရင်ခိတာလေးနဲ့ဖះခေါ်သွားပေးတာဟုတ်လားမိတိုင်နဲ့ခေါ်ပေးတာဓာတ်ဆက်ထဲမှာမိတိုင်နဲ့ခေါ်ပေးတာညဘက်မှာမိတိုင်နေကင်းဘက်မှာမိုးတိမ်အဲကွန်နဲ့ဟူးဆွဲနာနော်မှန်ကန်နော်ဇာကြီးရှေကောင်းကြီးခံစားဒါပဲလားတဲ့မဟုတ်ဘူးမနှက်ဆိုရင်ဖျားရှင်ကအကောင်းဆုံးချကျွေးတဲ့မာနမုံဟာအဲ့ဒီမာနမုံကြောင့် तू ကယောဂမဖြစ်တာလေဖះဘာဂုဆိုင်လေကြာကျမ်းမာရေးပါဂုဆိုင်ပြန်သေးတယ်ဟာလေလုယာသူတို့ပြောတယ်အဲ့ဒါကဘာနဲ့တူလဲဆိုရင်တဲ့ဒီတို့မနက်တို့အင်္ဂလိပ်တွေစားတဲ့ဟိုမုတ်ကျွတ်လေဘာလဲcereal လေအဲ့ဒီ cereal လို့ပုံစံနဲ့တူတယ်တဲ့မုတ်ကျွတ်လို့ပုံစံလေးတွေပေါ့ဒါပေမဲ့အဲ့ဒီမှာ A to Z ကိုပါတယ်ကွာA to Z အကုန်ပါတယ်ဗိုက်တာမင်တွေအကုန်ပါတယ်ဆိုတော့သူတို့အတွက်ယောဂဖြည့်ပြီးတော့မှဆေးရုံတက်စရာမလိုဘူးဘာယောဂမှလည်းမပြောအဲ့ဒီမှာသူပြောလိုက်သေးတယ်ဝတ်သားလုံးမစားနဲ့တဲ့ပြောချင်တာကဖျားတခင်သူတို့ခန္ဓာကိုယ်အတွက်ပါတခါတည်းတာဝန်ယူထားပါအနှစ်40လို့ဒါပဲလားတဲ့မဟုတ်ဘူးကွယ်ဖဏတ်ဆိုတာကနင်တို့ဘလောက်အကောင်းစားပဲဝယ်စီဟာမလားအလုံးစုံကွာကျွန်တော်ဖဏတ်ကတော့ကျွန်တော်ဖဏတ်ဒီအများကြီးဆိုတော့ဘုံဟယ်လိုတခုတည်းကိုပဲကျွန်တော်အများကြီးမစီတော့မပြတ်ဘူးဗျာအဲ့ဒါမသိဘူးအမေခင်ဗျာဘလောက်ကောင်းကောင်းဗျာအခုအနှစ်40အဲ့ကုတုပြထွက်လာတဲ့အနှစ်40ဒီဖနက်ကရှေအဲ့ဒီပညာတော်ယူတင်တဲ့ LV တို့ Gucci တို့ကဘလို့မပြတ်အောင်လှုပ်ထားလဲမသိဘူးဆိုတော့ရှေဖျားလှုပ်ထားတဲ့အရာကျမရေးကြည့်မလားအင်ဂျီဖနက်အကုန်လိုလေသေးမရှိအောင်ဖះအကုန်တာဝန်ယူထားတော့မဆာထားတယ်ဟုတ်နော်အော်အမေသာစောကျင်လို့တော့အော်တယ်ဖះကြံကျွေးပြန်ဟောနော်ဒါပေမဲ့ပြဿနာပါလေပြောပြမယ်မလားကိုစားရတဲ့အစားကိုရတဲ့မင်္ဂလာကိုဂျေဇုမတင်တတ်ပဲနဲ့ညီးတွားခြင်းဟာကိုယ့်ရဲ့ဘဝထဲကိုကျင့်ခြင်းအမင်္ဂလာတွေခေါ်ယူလာခြင်းပဲအဲ့ဒါတတိထားကျွန်တော်တတိထားမှာ life မှာဖျားပြင်ဆင်ထားတဲ့ကောင်းကြီးတွေအများကြီးရှိတယ်ဒါပေမဲ့တစ်ခါတလေမှာသူများနဲ့ compare သွားလုပ်ပြီးတော့မှ
အမြဲတမ်းသူတို့ compare သွားလုပ်တာဘာနဲ့သွားလုပ်လဲကျွန်ခံရတဲ့ ego တုနဲ့ပဲသူကတော့ compare သွားလုပ်တယ်အဲ့ဒါကိုဖေရမကြိုက်တာဘယ်တော့မှတင်တို့ရထားတဲ့ကောင်းကြီးနဲ့လောကအရာတွေနဲ့သွားပြီးတော့မနိုင်ရှင်ပါနဲ့ compare မလုပ်ပါနဲ့တင်းကိုဖေရလှုပ်ထားတာအကောင်းဆုံးပဲအာမင်ဟာလေလုယာဖေရသိကောင်းမြတ်တဲ့ဖေရဆိုတော့ဒီမှာကြည့်တော်ထဲမှာအနှစ်40လုံးဖယားသခင်ကလိုလေသေးမရှိအောင်ဘာမှလှုပ်เสียမလိုပဲပိုးဆူတာထပ်ပြောအောင်မလားခန္ဓာရထဲမှာတွားတဲ့အခါမှာရေဘယ်ရရေလဲကွယ်ခန္ဓာရဆိုတဲ့အတွက်ကြောင့်စမ်းကြောင်းမရှိပါဘူးခင်ဗျာဒါပေမဲ့အံ့ဩစရာကောင်းတာကြောက်သေးကရေဖြစ်တော့ကြောင်း तू ကအေးအေးလေးတောက်ရပြန်တယ်အောင်စရာကြီးတဲတော်ထဲကရေဆိုတော့ဒါနေရပူမထီအောင်ကြောက်ထဲကစီးထွက်လာတဲ့ရေကိုတောက်ရပြန်တယ် the best တင်လေတခါတလေမှာအစင်ပြေမှုတွေရှိရင်အဲ့ဒီအစင်မပြေမှုကို focus မလုပ်ပါနဲ့ယေရှုပြုရင်နံပါတ်1တင်ပါရထားလဲ count your blessing name them one by oneတင်းရဲ့ဘဝမှာတင်းအစင်မပြေတဲ့အရာတွေကိုပဲတင်း focus မလုပ်မိပါစေနဲ့တင်းဘဝမှာသူများထက်ရတဲ့မင်္ဂလာတွေအများကြီးရှိတယ်ဆိုတာကိုတင်းမြင်တတ်အောင်ဘုရားသခင်တင်းကိုဒီညမျက်စိဖွင့်ပေးပါစေကျွန်တော်လောကသားတွေတော်ကြည့်တယ်အဲ့ဒါတွေအတုအယောင်တွေဒါပေမဲ့ယေရှုအပြင်ရထားတဲ့မင်္ဂလာတွေကဘလောက်များလဲဆိုတာတင်းဘုရားဖွင့်ပြရင်တင်းမြင်တတ်လာလိမ့်မယ်ဒါပေမဲ့ပြဿနာကဒီမှာကြီးကိုမောင်မတို့ရဲ့မကြီးကိုမောင်မတို့ကျွန်တော်ပြောပြမယ်အေဂုတုပြည်နဲ့ဂျေဇုတော်ကြောင့်တော့ထွက်လာတဲ့အခွင့်ကိုရတယ်အပြစ်သားဘဝနဲ့လွတ်မြောက်ပြီးတော့ဖယားသားဖြစ်ခွင့်ရတော့ညာလေညီးတွားနေတဲ့ဖယားသားတွေအများကြီးပဲဖယားမဆနေတဲ့ကောင်းကြီးတွေရှိရဲ့နဲ့ဖယားရဲ့ကောင်းကြီးကိုရေတွက်ရမယ်အစားဖယားပြင်ဆင်ထားတဲ့ကောင်းကြီးတွေကိုကောင်းကြီးမှမသိပဲနဲ့ကိုလိုချင်တဲ့အရာတွေမရတဲ့အခါမှာတေချာနှောက်ထောင်ပေးဖယားပေးနေတဲ့အရာကိုကျေးဇူးတော်မချီးမွမ်းမဲနဲ့ကိုလိုချင်တဲ့အရာတွေကိုဖြစ်ချင်တာတွေမဖြစ်လာတဲ့အခါမှာညီးတွားတဲ့ထဲမှာတင်ပါရင်တင်ဟာတောထဲမှာကြာကြာနေရတဲ့သူတွေဖြစ်လိမ့်မယ်ဒီလောကတင်းကိုဒီလိုတောထဲမှာပဲလမ်းဆုံးသွားဖို့တင်းကိုလုပ်နေတယ်ဒါဆိုခါနာပြီးဆိုပါလေဆရာခါနာပြီးဆိုပါလေခါနာပြီးဆိုတာပြဿနာမရှိတော့လားရှိတယ် Promised Land ခါနာပြီးထဲမှာစစ်ပွဲအပုံများတယ်ခရီးစဉ်ကတောထဲမှာမဟုတ်ဘူးတကယ်ပြဿနာနဲ့တကယ်စိန်ခေါ်မှုတွေအပြည့်ကခါနာပြီးထဲမှာဒါပေမဲ့အဲ့ဒီမှာရှိတဲ့လှုပ်ဝက်ချက်တစ်ခုကျွန်တော်ပြောပြမယ်ဒါပေမဲ့ကျွန်တော်ခါနာပြီးအကြောင်းမပြောခင်မှာတောကိစ္စကိုရင်ပြောမယ်ကျေးဇူးတော်ကြောင့်ကျွန်တော်ခံစားနေရတယ်ဘုရားက level ဆွဲတင်မှာပါပြောရအောင်တင့်တော်ဘုရားပြင်ဆင်ထားတဲ့ another level ရှိတယ်ရှိတယ်ဆိုတာယုံပါသလားခင်ဗျယုံပါသလားခင်ဗျဘုရားပြင်ဆင်ထားပြီအာမင်ဘုရားပြင်ဆင်ထားပြီအာမင်အောင်မြင်ခြင်းဆိုတာမှတ်တာပြဿနာမရှိတော့မဟုတ်ပြဿနာအဲမှာတရှင်းဆိုတယ်အဲ့ဒါကြီးမားသောအောင်မြင်ခြင်းဟာလေလုယာပြဿနာခရီးကိုမဆိုင်တော့ဘဲနဲ့ဒီပြဿနာငါနဲ့ဘာမှဆိုင်ဘူးဒီပြဿနာလည်းငါ့ကိုဘာမှလုပ်လို့မရဘူးဒီပြဿနာဘယ်လောက်ပဲရှိငါတရှင်းဆိုတယ်နဲ့ဆိုတဲ့လူကပြဿနာကိုအောင်မြင်သောသူတွေဖြစ်တယ်ဟာလေလုယာဟာလေလုယာအမေကျွန်တော်အဓိကဘာဖြစ်လဲဆိုတဲ့အခါမှာကိုရထားတဲ့အရာကိုကျေးဇူးတင်ပါမကြည့်တချင်းလေးပုတ်ရှိတယ်တာနည်းနည်းတီးတန်တီးလိုက်ကောင်းကြီးတစ်ခုနောက်တစ်ခုရေတွက်ပြုတော်မူသောကျေးဇူးတော်ရေတွက်ခဏရက်မဲ့သားကျေးဇူးတင်တယ်မကြည့်ကောင်းကြီးတစ်ခုနောက်တစ်ခုရေတွက်တယ်အဲ့ဒါခဏလေးအခုပဲတခါတည်း exercise လုပ်ရအောင်တင်ခုပါကောင်းကြီးခံစားနေရလဲခဏကျေးဇူးတင်အောင်နှလုံးသားနဲ့ကျေးဇူးတင်ကြခဏလေး
တင်ကျေးဇူးတော်ကြောင့်အသက်ရှင်ခွင့်ရနေဟာလေလုယာပြောရအောင်အသက်ရှင်ခွင့်ရနေတယ်ကိုရောအသက်ရှင်ခွင့်ပေးလို့ကျေးဇူးတင်ပါတယ်လို့ပြောရအောင်လုံးသားတယ်ယာအိုးဟာလေလုယာဖခင်ကိုယဉ်ကျေးဇူးတင်တဲ့အသက်ရှင်ခွင့်ရလို့ထပ်လို့ပြောရအောင်ကိုရောအသက်ရှင်ခွင့်ရလို့ကျေးဇူးတင်တယ်သူတို့ကအသက်ရှင်စင်မှာကိုရောကိုတည်ခွင့်ရလို့ယေရှုတင်တယ်ဟာလေလုယာဟာလေလုယာအသက်ရှင်ပေမဲ့ဘုရားမသိတဲ့သူတွေအများကြီးရှိတယ်အသက်ရှင်ခွင့်လည်းရတယ်ဘုရားလည်းတည်ခွင့်ရတယ်ဟာလေလုယာအသက်ရှင်ခွင့်ရပေမဲ့ဘုရားမသိတဲ့အခါမှာနွားကိုကိုးကွယ်တဲ့ဖွဲ့တွေအများကြီးကြွက်ကိုကိုးကွယ်တဲ့ဖွဲ့တွေအများကြီးမွေကိုကိုးကွယ်တဲ့ဖွဲ့တွေအများကြီးနေကိုကိုးကွယ်တဲ့ဖွဲ့တွေအများကြီးလောက်ကိုးကွယ်တဲ့ဖွဲ့တွေအများကြီးဒါပေမဲ့သူကကောင်းကင်နဲ့မြေကြီးစัจ java အားလုံးဖန်ဆင်းတဲ့ဘုရားကိုကိုးကွယ်ခွင့်ရတဲ့ယေရှုတော်အရင်ရှိတယ်ဟာလေလုယာကျွန်တော်ပြောပါမယ်ဆရာရဲ့တရားဟောရင်အေးအေးဆေးဆေးဟောလို့မရဘူးလားဒီလောက်ထိကောင်းမြတ်တဲ့ဖယားအကြောင်းကိုပြောတာကျွန်တော်ကဟိုအေးစစ်စစ်ပြောရမှာလားအေးစစ်ပြောလို့ရပါတယ်ခင်ဗျကျွန်တော်ပြောပြဘောလုံးပွဲအောင်မြင်သွားရင်ကိုနဲ့ဘာမှမဆိုင်တဲ့ Premier League ခင်ဗျရဲ့အဖေမို့လို့လားအဲ့ဒီ Premier League မှာတည်ဟလာဟိုကန်တဲ့ဖွဲ့တွေကခင်ဗျအကိုလားခင်ဗျအမျိုးတွေပါလားတယောက်မှမပါပဲနဲ့အော်ရှေ့လည်းပြောဟဲကိုလုံးနေတာအရှိအလူပါကံပလိုက်တဲ့ချိန်လေးရှိရောင်ပြီးတော့ခက်စားကြအဲ့ဒီကိုရသွားပြီသူတို့ပဲပတ်စံရသွားတာငါတို့ကပတ်စံကောင်းသွားတာဒါပေမဲ့အရန်ပျော်တဲ့ဖွဲ့တွေရှိတယ်ငါဖွဲ့နိုင်သွားပြီချက်စီနိုင်သွားပြီမန်ယူနိုင်သွားပြီပြီးတော့ပါရှိတယ်မန်စီးတီးနိုင်သွားပြီရီယယ်မက်ဒရစ်နိုင်သွားပြီကြီးကျယ်တယ်အင်ဂျီတွေဝယ်ဝယ်ပတ်စံနဲ့ကုန်သူ့ဟိုဘဘာမှမသိဘူးဟမ်သူတို့ကိုတော့ဘာမှမသိကိုပဲအရန်နေဖြစ်နေတာမင်းတို့မချီတို့အောင်မြင်တာတို့ပါပဲတို့နဲ့မဆိုင်ပါနဲ့မချီယေရှုရဲ့အောင်မြင်ချက်တို့နဲ့ဆိုင်တယ်ယေရှုရဲ့အောင်မြင်ချက်တို့နဲ့ဆိုင်တယ်ယေရှုရဲ့အောင်မြင်ချက်တို့နဲ့ဆိုင်တယ်ဟာလေလုယာယေရှုရဲ့အောင်မြင်ချက်ငါတို့နဲ့ဆိုင်တယ်အလောလိုက်ဆိုရအောင်ငါတို့သခင်ယေရှုခရစ်အဖင်ငါတို့အားမရမဆိုလို့ငါတို့သခင်ယေရှုခရစ်အဖင်ငါတို့အားအောင်ရှင်ခွင့်ကိုပေးတော်မူသောဘုရားသခင်၏ယေရှုတော်သည်ကြီးလာစွာတကားဟာလေလုယာဘုရားသခင်ယေရှုအဖင်သင်ကိုဘုရားဗာပေးထားပြီလေအောင်မြင်ခြင်းပေးထားပြီသားသင်ခဏရှုံးအောင်ရှုံးလိုက်မယ်ဒါပေမဲ့မှတ်ထားမကြာခင်မှာအဲ့ဒီအောင်မြင်ခြင်းကသူ့စီကိုရောက်လာလိမ့်မယ်ဟာလေလုယာသူများပြောဟိုလူကြောင့်ဒီလူကြောင့်ငါဘဝဒုက္ခရောက်တယ်မပြောနဲ့ကျွန်တော်နောက်ကနေလိုက်ဆိုကျွန်တော်နောက်ကနေလိုက်ဆိုနောက်ကနေလိုက်ဆိုပေးထာဝရဘုရားသည်ငါကိုခဏလေးကျွန်တော်အဲ့လိုပြောရင်ကျွန်တော်ပဲရှောက်ရှောက်ပြောတယ်ဖြစ်မှာဆိုလို့ဆရာဒေးဗစ်လာသူ့ဘာသာထွင်လာတဲ့ကျမ်းပိုက်လာလို့ပြောမှာဆိုလို့ပြန်ယူမယ်ဟေဘရဲခန်းကြီး73ငယ်6ထို့ဒီမှာထို့လို့ရလားထို့ငွေကိုဆရာဒေးဗစ်လာဆရာဒေးဗစ်လာခန်းကြီးတွေရှောက်ဖြစ်ကိုမဟုတ်ဟေဘရဲဩဝါဒစာအခန်းကြီး73အငယ်6ဘယ်သူမှတင့်ကိုဆွဲချလို့မရစေရဘူးဒုက္ခရအောင်ခဏတော့လှုပ်လို့ရတယ်ဒေးဗစ်လာကိုလည်းအပီကျွေးတာဒါပေမဲ့3လပဲပြန်ထွက်လာတယ်တကယ်တော့ဒေးဗစ်လာကျွေးတာနိုင်ငံရေးရောလူမျိုးရေးရောကျမ်းမာရေးရောဘာသာရေးဆုံးတာပဲကွာအကုန်ကျွေးတာအင်းစိတ်ထောင်မှာတတလုံးဖြစ်အောင်ကျွေးပြတာတကယ်အမိတ်ချတဲ့နေ့မှာ3လပဲလို့ပြောလဲပြောဝမ်းနဲ့ကြေကွဲတဲ့အဖွဲ့အများကြီး3လပဲမို့လို့
အမိန့်ချတဲ့အချိန်မှာဘယ်လောက်ဖြစ်နေပြီလဲဆရာဒေးဗစ်လားထောင်ထဲမှာ2 လကျော်ပြီဆိုတော့အမိန့်ချတဲ့နေ့ကနေလွတ်မြောက်တဲ့နေ့မှာတပတ်ကြောပဲကြံတဲ့အတွက်ကြောင့်မချင်နှက်ဘူးလူတွေဒီ3 လကျွန်တော်ကထောင်ထဲကနေအပြင်ကိုထွက်လိုက်မုတ်စားပြီးတော့ပြန်ဝင်လာလိုက်နဲ့လုံနေတာဆိုတော့အေးစေးပဲအပြင်ကိုထွက်တယ်ဆိုတာတရားရုံလေတရားရုံသွားတယ်မိတ်ဆွေနဲ့ညီကောင်တွေ့တယ် hallelujah praise the lord ဘာညာလို့ပြန်သွားရထောင်ထဲပြန်ထွက်လာတယ် praise the lord hallelujah 3 လပဲဖះမသိတဲ့လူတော့မလွယ်ပေမဲ့ဖះသိတဲ့ခါမှာလွယ်ပါတယ်ကြီးတို့ကြောင့်လွယ်ပါတယ်ဗျာဒါလည်းကျွန်တော်ကောင်းလို့မဟုတ်ပါဘူးကွာမှတ်ထားဘာမှဖះသိလာလေဝါကြွားစရာဘာမှမရှိတော့ဟိုလေအမှုတော်ဆောင်မှုတော်ဒေါက်တာတွေ reverend တွေနာမည်ကြီးရှောက်တတ်တာတကယ်တော့မမိုက်ဘူးတကယ်တော့ reverend ဆိုတဲ့စကားယေရှုနဲ့ပဲထိုက်တန်တာတကယ်နောက်တာမဟုတ်ဒါပေမဲ့ယေရှုကြောင့်တို့ကထိုက်တန်တော်သူဖြစ်တဲ့အတွက်ကြောင့်တော့တက်ခွင့်ရှိပါတယ်တက်ကြပေါ့ဒါပေမဲ့အဲ့ဒါအရင်မကြည့်ဘူးမှတ်ထားဖယားနဲ့တကယ်အောင်မြင်လာရင်ဒီခေါင်းစည်းတွေကအရင်မကြည့်တော့ဘူးဒီအရှိရဟာတွေကမအောင်မြင်တဲ့သူပဲအဲ့ဒါကြီးအရေးကြီးနေတာ Reverend Dr. D.D. Dada တွေလုံးနေတာအဲ့ဒါအရေးမကြည့်ဘူးအောင်မြင်သွားရင်တကယ်အရေးမကြည့်တဲ့ညီကောင်မောင်မတော့ဒီ generation ကျွန်တော် share တင်ပေးမယ်ဘယ်သူ title ဒီအရှိမတက်ပြီးတော့မှအတင်းကိုခေါ်ပြီးတော့မှအောင်မြင်တဲ့ထဲမှာတင်မပါစေနဲ့တင်းရဲ့လှုပ်ဆောင်မှုကတင်းအတီးပွင့်တွေကိုကြည်လိုက်အတီးပွင့်တွေကိုကြည်လိုက်ဒီလိုသွားတာကောင်းစိန်နဲ့သွားတာမဟုတ်အတီးပွင့်နဲ့သွားတာဖြစ်ရမယ်အာမင် proof လုပ်နိုင်ရမယ် proved with your fruit that's it ရပြီထို့ကြောင့်ထရဖျားသည်ဆက်ဆိုဘယ်သူ့ကိုမဆတာလဲကွဒါဆိုရင်ယုံကြည်ခြင်းနဲ့ပြောဒီနေ့ကစပြီးတော့ဘယ်သူကိုမဆမှာလဲအာမင်စိတ်ချပေးငါ့ကိုဘယ်သူမှမမဆရင်နေပါစေငါ့ကိုဖျားခင်မဆမယ်ဖျားရှင်ဖြစ်တယ်အဲ့ဆိုဆရာဖယားမဆိုင်ဘာထူးခြားလဲဖယားမဆိုင်ရင်ခန္ဓာရတဲ့တင်ပွားရင်တော့မှအဲ့ဒီခန္ဓာရတဲ့ပွားရင်စိုက်ရထွားတဲ့ခွင့်ကိုဖယားခင်ပြင်ဆင်ပေးတယ်ဒီစားစရာမရှိဘူးကောင်းကင်နဲ့မုတ်ချချွေးလိုက်မယ်ဖယားကဟာဆရာဒီခေတ်မှာတကယ်ရှိလားဒေးဗစ်လာအမှုတော်ဆောင်လာတာဘယ်လကနေမှအမှုတော်ဆောင်ခဲ့တာမရှိဘူးဒါပေမဲ့ဒီနေ့ဒီရှဲဖယားခင်ကျွေးတာရှဲကြီးပဲဒီလောက်ကောင်းမြတ်တဲ့ဖယားကိုကျွန်တော်နေပြီးတော့မှညီကောင်မတို့ဖြတ်ရှင်ကောင်းမြတ်ပါတယ်ကောင်းဟေးပြင်းစတုံကြည့်ကြကျွန်တော်တည်သွားလိမ့်မယ်အဲ့လိုဟောရင်ထာဝရဘုရားသည်ဘု து မဆတာလဲငါကိုမဆသည်ဖြစ်၍ဘယ်လူသည်ငါ့ကိုကြိုက်တာလုပ်စေလူသည်ငါ၌ပြုနေသည်များကိုငါမကြောက်ဘူးငါတို့သည်ဘယ်လိုစိတ်လဲပြောရစမ်းပါပြန်ပြောပါဦးရဲရင်တော့စိတ်နဲ့ပြောဆိုရတဲ့အခွင့်ကိုဘုရားကပေးထားပေးတာဒါဝိဟာဘာမှကောင်းကြီးမခံစားသေးဘူးဘာမှလည်းမရသေးပါဘူးဒါပေမဲ့ तू ကကြိုတင်ဝန်ခံထားတယ်ဒါဝိရဲ့မင်္ဂလာအရန်ကြီးတာဘာကြောင့်တလားမဖြစ်သေးဘူး तू ကအောင်မြင်ခြင်းကိုကြိုတင်ကျွေးတာ तू က kids ကလည်းပြောကျွေးတာအောင်မြင်ခြင်းကိုကြိုတင်ဝန်ခံတာရှေ့ခင်ဗျာဆာလ23ရေးတဲ့အချိန်မှာ तू ကအရှံနဲ့အစင်မဟုတ်သေးဘူးလေမ तू ပြောတဲ့စကားခေါ်ဖလားရှံနေတဲ့ရန်သူတွေရှိမှ तू စပွဲခင်းနေတဲ့မခင်းသေးဘူး तू ကခင်းခိုင်းလိုက်ပြီဖေဟာဟာလေလုယာဘာနဲ့တူလဲဆိုတော့oh come on man ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဆူတောင်းစီဝေးမဆူတောင်းစီဝေးမထမင်းစားဝိုင်းမှာဆရာတယောက်ကကျွန်တော်ကြွေးမယ်လည်းမပြောဘဲနဲ့ဖျားခင်နဲ့ဒီနေ့ဒီစားတော့ပြင်ဆင်ပေးတဲ့ဆရာဒေးဗစ်လာအတွက်ကျေးဇူးတင်ပါကျွန်တော်ကြွေးမယ်လို့တခါမှမပြောသေးဘူးသူကတခါလေကျေးဇူးတင်လိုက်တော့ကျွန်တော်ပေးရတော့တာပေါ့ကျွန်တော်ကြွေးမယ်လို့ပြောခဲ့တာမရှိဘူးနော်တကယ်တော့အော်ရကောင်းတာပြောမလားအဲ့ဒီထမင်းဆိုင်ခေါ်တော့တာသူခက်နေနဲ့သွားစားရအောင်နဲ့ဘိုက်စားနေပြီသွားစားမယ်ဆိုအော်သွားတာပေါ့ဟိုရောက်လဲရောက်သွားအပါနဲ့ကြီးတော့ချီးမွမ်းကြပါစို့တဲ့
ချင်းမော်လို့ကျေးဇူးတင်ပါတယ်ဘုရားခင်နဲ့ဒီနေ့ဒီအစားတော်မြောက်ပြင်ဆင်ပေးတော့ဆရာဒေးဗစ်လောက်လည်းယေရှုနာမနဲ့तू ကဒါဝိဒ်ရဲ့ကောင်းကြီးကို तू ကမြင်တတ်တဲ့လူဖြစ်နေတာအဲ့မှာကျွန်တော်လည်းသဘောပေါက်သွားတယ်ဒါပေမဲ့အဲ့နေ့ကကျွန်တော်ကြိုက်တော့စားလို့ဘာဖြစ်သွားလဲကျွန်တော် revelation တခုရသွားတယ် तू အပြင်ဟုတ်တယ်ကျွန်တော်နားလေတော့ဟာဟုတ်ပါလားငါကျွေးတယ်မဲတော့မပြောသေးဘူး तू ကကျွေးပြီးပြီဖြစ်တော့ကြောင့်ယေရှုတင်ပါကောင်းကြီးပါဆုပ်ပေးပလားကျွန်တော်လည်းဟာလေလုယာဆိုလိုက်အဲ့နေ့လေကျွန်တော်အပီကျွေးပလိုက်တယ်စားလို့ तू ကဘာပြောသေးတယ်လားနောက်မှအားလုံးအဲ့တဲ့ပြန်လာခင်ဗျကျွန်တော်ကျွေးမှပြောပါကြွရတယ်ဆရာပါလာတယ်ဆိုလဲကွာဆရာကျွေးမှဆိုတိပြီးတာအဲ့လေမမေးတော့တခါတည်းကောင်းကြီးပေးလိုက်တယ်ဆရာဒါဝိဒ်ရဲ့အဲ့ဒီအကွက်တွေရှိတယ်ရန်သူတွေရှိမှကျွန်တော်စပွဲခင်းတယ်ကျွန်တော်ကောင်းစီးနဲ့လိမ့်တယ်ကျွန်တော်ခွက်ဖလားရှာဖွက်နေပါတယ်ဝန်ခံတဲ့တိုင်ဖေကောင်းကြီးပေးပြတယ်ဒါပဲလာတယ်မဟုတ်ဘူးညီကိုမောင်မတို့အော်စရာကောင်းတာပြောပြအောင်မယ်ဂေါလိယနဲ့တွေ့တဲ့အချိန်မှာ तू ကြိုတင်လို့ချီးမွမ်းမြန်ပြီဒီစစ်ပွဲကိုဖျားပိုင်တယ်တဲ့ The battle belong to God ဒီစစ်ပွဲကိုဖျားပိုင်တယ်ဒီနေ့မင်းငါလက်မှာဖျားအလိမ့်မယ် Hallelujah ပြီးတော့ तू ထပ်ပြောလိုက်သေးတယ်မင်းရဲ့ခေါင်းကိုငါဖြတ်မယ်တဲ့ဖြတ်မယ်လို့ပြောတဲ့အချိန်မှာဖြတ်เสียဒါစက်တော်လိတဲ့ဒါတော့သူ့မှာမရှိသေးဘူးသူ့မှာရှိတာလောက်လွဲနဲ့ပြောတဲ့စကားခေါင်းဖြတ်မယ်တဲ့လောက်လွဲနဲ့ခေါင်းဖြတ်လို့မရအောင်လေပင်းညင်တော့နေပါရရခေါင်းဖြတ်မယ်ကြည့်တော့အောင်းဆိုင်တော့ဒါမဲ့ပြောတဲ့အတိုင်းဖခင်ကဖြစ်စေတဲ့အခွင့်ကိုအိုးဟာလေလုယာကျွန်တော်ဒီနေ့ဖော်ပြပြမယ်ဒီရှုံးကြည့်ရှင်တဲ့ဝန်ခံတဲ့အတိုင်းဒီလိုက်ဖြစ်ကိုဖြစ်မယ်ဆိုတာယေရှုနာမနဲ့ကျင့်ကြလိုက်တယ်2024မှာဟာလေလုယာဟာလေလုယာမဖြစ်နိုင်ဘူးသူများတွေပြောနေဟာဒါဝိဒ်တော့ဒုက္ခပဲသူ့ကိုလည်းအပွားနေချီတော့သူကောင်းကောင်းမကြောက်ဘူးဒီကောင်ဟိုတို့ကြည့်တဲ့သူလည်းပြောမှာဟာဒီဒုက္ခပဲရှာဒေးဗစ်လာအမျိုးတွေလည်းပြောတယ်လေ။ကနေဒါမှာကောင်းကောင်းနေတာမဟုတ်ဘူးတဲ့ဒီကလေးဒုက္ခပဲတဲ့။ဆိုအေးစေး။တင်းအောင်မြင်ချင်တင်းရဲ့ဒါနဲ့တမရှိတယ်။နှလုံးသားနဲ့ယုံကြည်ပြီးတော့နှုတ်ကနေဝန်ခံရင်ဟာလေလုယာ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 ပြောရနှလုံးသားနဲ့ယုံကြည်ပြီးတော့နှုတ်ကနေဝန်ခံရင်မဖြစ်နိုင်တဲ့ຢာတွေကုန်ဖြစ်လာမယ်ဒါမဲ့ဆရာနှလုံးသားနဲ့ဘာကိုယုံရမှာလဲဆရာ very simple နှလုံးသားနဲ့ဖခင်ဂတိတော်ကိုယုံတတ်တော်သူဖြစ်ပါစေ hallelujah hey နှလုံးသားကနေဖခင်ဂတိတော်မှတ်ထားအောင်မြင်ခြင်းဖခင်ရှောက်မပြောနဲ့ဖခင်စကားအဓိကပါဇက်ကဖခင်ဒါမဲ့ဖခင်ဘလို့ယုံလဲဖခင်စကားကိုယုံမှဖခင်ကိုယုံတာဖခင်ကိုချစ်တယ်ဆိုတာပါလေဖခင်ရဲ့စကားပေါ်မှာလုံးဝဖခင်ရဲ့စကားဥမာဗျာလူတယောက်ချစ်တယ်လို့ပြောတယ်သူ့စကားကိုဘာမှဆွဲလန်းတာမရှိတန်ဖိုးလည်းမထားအလေးလည်းမထားဘူးအဲ့ဒါချစ်တာမှမဟုတ်တာဖះချစ်တယ်ဆိုတော့ဖះစကားကိုအလေးနဲ့ထားတာဖះစကားကိုဆွဲလန်းတာဖះစကားမှာရင်ခုန်တာဖះစကားနဲ့ဖြစ်လာမယ်ဆိုတာကိုဟိုးစင်ကျင်တော့ဝမ်းမြောက်နေတာအဲ့ဒါဖះချစ်တာဗျဖះချစ်တယ်ပြောတော့ဖះစကားပေါ်မှာဆွဲလန်းခြင်းမရှိရင်ဖះကိုချစ်တာမဟုတ်ဘူးဗျနှုတ်ကပတ်တော်ချစ်တဲ့သူကဖះချစ်တာဘာလို့ဒီလားအဆောင်နဲ့နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဒီဖျားခင်နဲ့တူရှိတယ်နှုတ်ကပတ်တော်ဒီလည်းဖျားခင်ဖြစ်တော်မူတယ်ဖျားချစ်တယ်ပြောပြီးဖျားရဲ့နှုတ်ကပတ်တော်မဆွဲလန်းမချစ်တတ်ဘူးဆိုရင်ခင်ဗျဖျားချစ်တာမှမဟုတ်တာလုံးဝမဟုတ်ဘူးဖျားရဲ့ဂတိတော်ပေါ်မှာစင်ကြင်တော့ဝမ်းမြောက်တတ်ပြီးအဲ့ဂတိတော်ထဲမှာငါမချခင်ဝင်စားတော့မယ်ဂတိတော်ထဲမှာဝင်စားတော့ဆိုဂတိတော်ပေါ်မှာလုံးဝကျင့်တတ်တဲ့သူအတွက်ကလေကျွန်တော်အာမခံရဲတယ်ဗျာဖျားဂတိတော်ပေါ်မှာရင်ခုန်တတ်တဲ့သူမဖြစ်မချင်းတင်ဟာခရိယန်ဖျားကျွေးမွေးမဆနေပါတယ်သို့တော်ညာလည်းပဲပြည့်စုံတဲ့ level တော့မရောက်နိုင်ဘူးဒါဝိတ်ကကြိုတင်ဝန်ခံထားတယ်ဟေဘရဲမှာလည်းပြောလဲလူသည်ငါ၌ပြုနိုင်သည်များကိုငါမကြောက်ဘူးငါတို့သည်ရဲရင်သောစိတ်နဲ့ပြောဆိုရသောအခွင့်ရှိကြတယ်ဘာဖြစ်လို့လဲဘာဖြစ်လို့ငါတို့ကရဲနဲ့ပြောရတာလဲသူများဘာပဲပြောကြည့်တာအဲ့ဒီလူတွေရှေ့မှာငါ့ကိုဖျားချီးမြှောက်မယ်
ငါဘယ်တော့မှရှက်တကွဲအကျိုးနဲ့မဖြစ်စေရဘူးဘာလို့ငါတို့သခင်ယေရှုခရစ်အပြင်ငါတို့အောင်ချင်းအခွင့်ကိုပေးထားပြီးသားတစ်ကောခန်းကြီး15:50ခုနဲ့အားလုံးဖတ်ရအောင်တစ်ကော15:50ခုနဲ့တစ်ကော15:50ခုနဲ့ဟာလေလုယာဟာလေလုယာအိုးကြိုက်တာတင်းကိုဝေဖန်ကြရဲ့ရှုံချပါစေတင်းဂတိတော်သာဆွဲလန်းစမ်းပါပြောရအောင်ဂတိတော်ဆွဲလန်းစမ်းပါဟာလေလုယာဘာကြောင့်ဒါဝိဒ်ကရေရေကြီးသူပြောရတာလဲဂေါလိယရှိမှာမင်းတို့ကဒီနေ့ဟလာအောင်မြင်မယ်လို့ဘာလို့ရေရေပြောရတာလဲသူ့မှာဂတိတော်ရှိလို့သူ့မှာဂတိတော်ရှိလို့အဲ့ဂတိတော်ဘာဂတိတော်လဲဆိုတော့မင်းနဲ့ငါရှိမယ်ဆိုတဲ့ဂတိတော်ဒါသူရှယ်ပြောတာလေသင်မင်းအရေးလွမ်းမိုးသောကြံတဲ့သူရှောက်သွားတော့လဲဘေးရဲ့နေကိုမကြောက်ဘူးအเจ้าမှာကိုတော်တည်းကျွန်တော်နေအတူရှိတော်မူသည်ဖြစ်၍ဆိုတဲ့ဂတိတော်သူဆွဲကင်ထားတယ်ငါနဲ့အတူရှိတယ်ဖခင်ဒီနေ့တင်ဆွဲလန်းကြည့်စမ်းမင်းတို့နဲ့တူကက်ကဘာကုန်တိတိုင်အောင်ရှိမယ်လို့ပြောတဲ့ဖခင်ကိုဒါဝိဒ်ကဲ့သို့တင်ဆွဲလန်းကြည့်စမ်းပါတင်နဲ့အတူရှိလိုက်မရှိလိုက်ဖခင်မဟုတ်ဘူးတင်တာမရှိလိုက်ရှိလိုက်ဖြစ်နေတာဖခင်တင်နဲ့အမြဲရှိတယ်တင်စိတ်ကတာဖခင်အစဉ်ပြေဖခင်ရှိတယ်နောက်ခဏနေအစဉ်မပြေဖခင်မရှိတော့အစဉ်ပြေရှိလိုက်အစဉ်မပြေမရှိလိုက်ထဲမှာဖခင်မပါဘူးဖះမပြောင်းနေမဲပြောင်းနေတာဟုတ်တယ်ဘုရားသခင်ရတယ်ဘေးရောက်သွားလည်းမသိဘူးနင်းနာမှာပဲရှိတယ်နေရစိတ်ပြောင်းနေတာဖះမပြောင်းဘူးဒါဝိဒ်ကလုံးဝစိတ်ချထားတယ်ဟာလေလုယာငါတို့ထင်ရငါနဲ့အမြဲတမ်းရှိတယ်ယေရှုတင်ရအောင်ကျွန်တော်နာမှာကိုတော့အမြဲအတူရှိပြီလို့ယေရှုတင်တယ်ဟာလေလုယာကျွန်ုပ်နာမှာကိုတော်အမြဲအတူရှိပေလို့ယေရှုတင်ပါတယ်ပြောရအောင်ကျွန်ုပ်နာမှာကိုတော်အမြဲအတူရှိပေလို့ယေရှုတင်ပါတယ်ဟာလေလုယာမဒါငါတို့ဘယ်သူအဖြစ်လဲကွပြောရအောင်ငါတို့သခင်ယေရှုခရစ်အဖြစ်ဘယ်သူအဖြစ်ဘယ်သူအားဘာပေးလဲပေးတော်မူတဲ့ဖခင်ရဲ့ဘာလဲယေရှုတော်လို့ပြောလိုက်သင်ကောင်းလို့မကောင်းလို့ဘာမှမဆိုင်တော့ဘူးတင်းရဲ့လှုပ်ဆောင်ခြင်းဘာမှမမှတ်ထားကျမ်းစာထဲမှာယေရှုတော်ပါလာရင်မှတ်ထားထိုက်တန်လို့ပေးတာမဟုတ်မထိုက်တန်ဘဲနဲ့ပေးတာကိုယေရှုတော်လို့ခေါ်ပါသည်ဟာလေလုယာဟာလေလုယာငါဘယ်သူအားဖြင့်လဲဘယ်သူတို့အားလဲဘာကိုပေးထားပြီးသားလဲဘာကိုပေးထားပြီးသားလဲပေးတဲ့ဖခင်ရဲ့ယေရှုတော်ဘာဖြစ်လဲကြီးတယ်တဲ့ဟာလေလုယာပြောလိုက်စမ်းမကိုပေးနာရှိတော့ဘယ်တော့မှမရှုံးဘူးဟေးဟာလေလုယာအာမင်โอเคဆက်သွားမယ်တိယောခန်းကြီး၄အငယ်၄ကျွန်တော်ပြောတာဖြစ်မှာဆိုလို့ကျမ်းပိုက်ပြောနေရတာအချိန်တော်တော်ကြာတယ်ချစ်သားတော်လိုက်ဆိုချစ်သားတော်တင်တို့သည်ဖယားသခင်နှင့်ဆက်ဆိုင်ကြ၏ထိုသူတို့ကိုလည်းအောင်ကြပြီအကြောင်းမူကားတင်တို့ဘ၌ရှိသောသူသည်ဟာလေလုယာဘသူဘ၌လဲလောကဘ၌ရှိသောသူထက်သာ၍အဲ့ဒါကိုသိတဲ့ဒါဝိဒ်ကကြွေးကြော်ရဲတယ်ဒီနေ့မင်းကိုငါလက်မှာဖယားအလိမ့်မယ်ဘာဖြစ်လို့လဲလောကဘမှာရှိတဲ့သူထက်ငါဘမှာရှိတဲ့သူကတာ၍ကြီးတဲ့အတွက်ကြောင့်အောင်ဖို့အောင်တယ်လက်ခုပ်တီးအောင်လက်ခုပ်တီးဖျားနာမကောင်းချီးပေးဘာသာရေးဖယားเจ้าနေတော့လက်ခုပ်မတီးရဘူးဒီမှာတီးချစမ်းအာရဟာလေလုယာအာမင်လွတ်မြောက်တဲ့ဖခင်เจ้าနဲ့အောင်မြင်တဲ့ဖခင်เจ้าနဲ့ဒီတိုင်းပဲခွဲဟာလေလုယာဘုရားနာမဘုန်းကြီးပါစေကျွန်တော်ဘာလို့စင်ပွားနဲ့ဆင်းလာလဲဆိုတော့ကျွန်တော်ထဲမှာရှိတဲ့အရာခင်ဗျားတို့ထည့်ပေးလို့ရင်ထည့်ပေးလိုက်ရှင်းတယ်ဒါမဲ့ဘယ်လို့မှဆွဲလို့မရတဲ့အတွက်ကြောင့်ဒီမှာပဲဆွဲလာလိုက်တော့ဘာလို့ပြောတာလဲချစ်သားလို့ဆိုတာမယုံကြည်သူတွေပြောတာမဟုတ်ဘုရားသားသမီးတွေမင်းတို့သိရမယ့်အရာတစ်ခုရတယ်မင်းတို့ဖခင်နဲ့ဆိုင်နေတယ်ဟာခင်ဗျာအဲ့ဒါနှလုံးသွင်းချင်ဒီရက်ကွက်မှုနဲ့ငါနဲ့အမင်းဘာတော်လဲမသိလားကွာရက်ကွက်မှုနဲ့အမျိုးတော်ရင်တော့မှမျက်နှာတစ်မျိုးရက်ကွက်ကနဲ့မြို့နယ်မှုနဲ့ဆိုရင်မျက်နှာတစ်မျိုးဖြစ်သွားပြီဟာတိုင်းမှုချုပ်ဆိုတယ်ဒီလိုရောက်ကဒီလိုဖြစ်သွားပြီမင်းကဘာရှင်းလို့လဲမင်းငါဘိုက်နဲ့တွေ့သွားမှာဟာဘယ်ကဘိုက်လဲ
ဒါမဲ့အဲ့ဒီအကြီးကဲတယောက်နဲ့ဆိုင်ရင်တော့မှသူတို့ကတော်တော်လေးကိုရုပ်ကပြောင်းသွားတာစကားပြောဆိုတဲ့ပုံကပြောင်းသွားတာဒါမဲ့နောက်ခဏနေအဲ့ဒီဘကြီးကနှလုံးရောဂါနဲ့တေးရောဆိုတော့ကြရတဲ့သူဝါကြွားတဲ့စကားဝါကြွားလို့မရတော့ပြန်ဘူးဒါမဲ့တို့ရဲ့ဖခင်ကထာဝရဖခင်ဟာလေလုယာဘာရတဲ့ပေမဲ့တို့ထာဝရဖခင်ဘယ်တော့မှထာဝရဖခင်ဖြစ်တဲ့ကြောင့်ပြောလဲစမ်းမကိုဘင်းနဲ့ရှိထာဝရမဆာမယ်ဖခင်ဖြစ်တယ်ဟာလေလုယာအဲ့ဒီဖခင်ကငါတို့ဘက်မှာရှိတဲ့အတွက်ကြောင့်ဘာဖြစ်လဲတဲ့ပြုလေသမျှမှာအောင်မှုပဲရှိတယ်ဘေးနားမှာရှိတဲ့သူလက်ဆွဲနှုတ်ဆက်ပြောလိုက်မင်းပြုလေသမျှမှာအောင်ပြီတကယ်ချင်းရဲ့ဟာလေလုယာဟာလေလုယာအာမင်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 โอเคโอเคဒါဆိုကျွန်တော်ပြောပြမယ်ညီးတွားတဲ့ခရိယန်တွေအားလုံးတောမှာပဲရှိတဲ့ခရိယန်တွေဒါမဲ့မတာဝိညာဉ်တော်နဲ့ပြည့်တဲ့အတ္တတာကိုခန္ဓာပြီးရောက်တယ်လို့ခေါ်တယ်โอเคဒါဆိုရင်တဆင့်တက်ပြီဝိညာဉ်တော်နဲ့ပြည့်တဲ့အတ္တတာပါလဲလာပြီဝိညာဉ်တော်နဲ့ပြည့်တဲ့အတ္တတာဖြစ်ဖို့ပါလို့လဲရှင်းလေးပဲဝိညာဉ်တော်နဲ့ပြည့်တဲ့အတ္တတာဖြစ်တခုပဲလို့တယ်တခုပဲဖခင်ရဲ့နှုတ်ကပတ်တော်ကိုစိတ်ချတတ်တော်သူတွေဖြစ်ပါစေမကြည့်ရုံမှမတော့လိုက်စို့ယုံကြည်ခြင်းမရှိရင်ဖခင်စိတ်တော်နဲ့မတွေ့နိုင်အာဟာဒါဆိုရင်အေးနောက်တို့ဘာလို့ကဖခင်ရှယ်ချီးမြှောက်ခဲ့တဲ့အဓိကဘာလဲဆိုတဲ့အခါမှာသူတို့ကဖခင်စကားကိုရှယ်ဆွဲလန်းတဲ့သူတွေဖြစ်နေလိုက်စို့ဂတိထားတော်မူသောသူသည်ဂတိတော်တိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေအော်ဘယ်မှာဆွဲလန်းနေတာလဲဘာကိုဆွဲလန်းတာလဲကွယ်ပြဿနာကိုလားဂတိတော်ကိုလားတင်းရဲ့ပြဿနာတင်းချီဘွားအောင်ပြဝတ်ချင်အဲ့ဒီပြဿနာကိုစိတ်ကိုဝင်စားနေဂတိတော်ပဲစိတ်ဝင်စားဂတိတော်ပဲဆွဲလန်းအဲ့ဒီပြဿနာကိုခရုကိုမဆိုင်နဲ့ပြဿနာအကြောင်းလည်းမစင်စားနဲ့ဒါပေမဲ့ဂတိတော်ပဲစဉ်းစားဂတိတော်ပဲစဉ်းစားဂတိတော်ပဲဆွဲလန်းဂတိတော်စဉ်းစားဂတိတော်ဆွဲလန်းဘာဖြစ်လဲတိလန်ကြီးကိုမောင်းမှာတော့ဝိညာဉ်တော်ကလေဖျားစကားကိုဆွဲလန်းတဲ့သူနဲ့အရာအလုပ်လုပ်တယ်မပြောမယ်နော်တန်ရှင်သောဝိညာဉ်တော်ဒီမှတ်ထားဖျားစကားအပေါ်မှာပဲအမြဲတမ်းအလုပ်လုပ်တဲ့ဖျားဖြစ်တယ်မကြည့်ကျွန်တော်ပြမယ်အဲ့ဒါဘယ်ကလေးရလဲကဘာဦးကလေးကဘာဦးကလေးကဓမ္မကြည့်အစဦးနိုင်ဖျားခင်ဒီဘာဖြစ်လဲကွယ်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်ဝင်โอเคမြေကြီးဒီအစင်းတတာမရှိလွတ်လပ်လာဟာနတ်နေရရက်ကိုပေါင်ဝိုက်ပါလို့လာလဲဖုံးလွှမ်း၍ဖျားသခင်ဤဝိညာဉ်တော်ဒီပါလဲကွယ်မကြည့်အဲ့တော့တေချာနားထောင်ကြည့်ဖျားသခင်ဝိညာဉ်တော်ရေမျက်နှာပြင်မှာလှုပ်ရှားတယ်ပြောချင်တာပါလဲဟမ်မကြည့်ရေမျက်နှာပြင်မှာ get ready တဲ့ study လုပ်တဲ့အခါမှာ Hebrew လို့တရှင်တော်ဝိညာဉ်တော်ဖျားစကားပြောပြီးဆိုတာနဲ့ဝိညာဉ်တော်အလုပ်လုပ်ဖို့စဉ်းစားပြင်နေတာဥပမာကျွန်တော်ပြောပြမယ်ကျွန်တော်တရားဟောလို့လူပြောင်းလဲတာမဟုတ်ဘူးလုံးဝမဟုတ်ဘူးဒါပေမဲ့သင်ရတတ်တာဖြင့်လူတွေပြောင်းလဲခြင်းရင်ဘယ်တော့မှသင်တရားမဟောနဲ့ဖျားပြောခိုင်းတဲ့စကားကိုပြောတရားဟောချက်ကောင်းတာကိုမဟောနဲ့အစဲခံရင်ခံရပါစေဖျားပြောခိုင်းတာကိုပြောရင်လူပြောင်းလဲတယ်ဘာဖြစ်လို့ဆိုတော့တင့်စကားပြောလို့လူမပြောင်းလဲဘူးဖျားစကားပြောရင်လူတွေကပြောင်းလဲသွားတယ်ဥပမာကျွန်တော်ပြောပြမယ်ကျွန်တော်အခုပြောနေတာကကျွန်တော်ဟောချင်တဲ့ဟာတွေပြောချင်တဲ့ဟာတွေမဟုတ်ဘူးကျွန်တော်မဟောခင်တည်းကဖယားသခင်ပါဟောစေခြင်းလေဒီနေ့အမှုတော်ဆောင်လို့ပြောရင်ဖယားရဲ့အမှုကိုဆောင်တဲ့သူဖြစ်တော့ကြောင့်ဖယားပြောခိုင်းတဲ့စကားပဲပြောရမှာအဲ့ဒါတို့ရဲ့အလုပ်ကျွန်တော်ဒီနေ့ခွန်အားရတာပြောချင်ပါတယ်ကျွန်တော်ခွန်အားရတာအရေးမကြီးဘူးဖယားပါပြောစေခြင်းလည်းအရေးကြီးတယ်
အမှုတော်ဆောင်ခံစားချက်နဲ့တရားဟောရတာမဟုတ်ဘူးအမှုတော်ဆောင်ဆိုတာကခံစားချက်နဲ့ဉာဏ်နဲ့ဟောရတာမဟုတ်အတန်နဲ့ဟောရတာဘုရားပြောခိုင်းတဲ့စကားကိုပြောဖို့ပဲအမြဲတမ်းပြင်ဆင်နေကျွန်တော်ဘုရားပြောခိုင်းတဲ့စကားမှန်ရင်ဘာကွာသွားလဲတဲ့ confident ကွာတယ်ဘုရားပြောခိုင်းတဲ့စကားမှန်အာမခံရဲတဲ့ confident အပြည့်နဲ့အဲ့ဒါကိုလူတွေကမခံနိုင် confident အပြည့်နဲ့ဟောတဲ့အခါမှာဟာမြင်ကပ်ဖို့ကောင်းလေတာဒီမှာ confident အပြည့်နဲ့ဘာလို့ဟောရဲလဲကျွန်တော်ပြောတဲ့အရာဒီဖျားပြောခိုင်းတဲ့အရာဖြစ်တဲ့ကြောင့်လှုပ်ကြည့်မယုံရင်ဖြစ်တယ်မလှုပ်ပဲနဲ့ဝေဖန်လို့တာဘာမှဖြစ်ပဲနဲ့ဆုံးရှုံးသွားကြတာဟိုဝေဖန်ဒီဝေဖန်နဲ့လိုက်လည်းမလှုပ်ဘူးလှုပ်တဲ့သူကတတ်သိရတယ်ဒီထဲမှာကျွန်တော်ဝင်ငှလို့ဗျာကျွန်တော်ဝင်ငှလိုက်တဲ့တရားဟောချက်ကြောင့်တကယ်လက်တွေ့လှုပ်ပြီးတော့တတ်သိရသွားလူတွေရှိလားရှိတယ်ရှိလားခင်ဗျရှိတယ်တတ်တည်ဖြစ်တယ်ထပ်ပြီးတော့တတ်တည်ရအောင်အာမခံရတယ်ကျွန်တော်တရားဟောချက်တစ်ပုဒ်ကိုလူတွေနားကြားကောင်းဟောတာမဟုတ်ကျွန်တော်ကရစီချင်းတာကွာဒါကိုကျွန်တော်နည်းနည်းလေးကြာတတ်တယ်ကျွန်တော်ဟောရင်ဘာလို့ရေးတဲ့အထဲကိုတတူးထိုးနေတာနှလုံးသားထဲကိုဖျားစကားတွေကိုတတူးထိုးတာအပြင်းနေပါလေမထိုးဘူးဒီနှလုံးသားထဲမှာဆွဲနေအောင်ဆိုတော့တစ်ခုမို့တစ်ခုတော့ရသွားတယ်ဗျာဆွဲသွားတယ်တကယ်လှုပ်တယ်တကယ်ဖြစ်တယ်ဗျာမဟုတ်အဲ့ဒါကိုရှောက်ပြီးတော့ဝေဖန်ကိတ်ရတဲ့အခါမှာဘာဖြစ်သွားဆိုသူတို့ပဲအမင်္ဂလာဖြစ်ကုန်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတေလူဗျတေသွားပြီဖယားခင်ပေးလို့အသက်ပြန်ရတဲ့သူဖြစ်တဲ့ကြောင့်အဲ့ဒီကပြောလိုက်တယ်ကျွန်တော်ပြောချင်တဲ့စကားတွေအကုန်ရပ်ပြီကိုတော့ပြောခိုင်းတဲ့စကားအကုန်ပြောမယ်လို့သူများကြိုက်တာပြောလို့ပါစီကိုတော့ပြောခိုင်းတဲ့စကားပဲကျွန်တော်ပြောမယ်မုန်းလိုက်မယ်ရတယ်ပြဿနာမရှိဘူးဘုရားပြောခိုင်းတဲ့စကားပဲကျွန်တော်ပြောတာဆိုတော့အာမခံရတဲ့အရာတစ်ခုဟာဒီမှာကြည့်ညီကိုမောင်မတော်ဖျားစကားအရာတကိုးပါတယ်ဖျားစကားကအသက်ရှင်တယ်ဖျားစကားကအသက်ရှိတယ်ဖျားစကားကတည်တဲ့အရာတော်မှာရှင်းစေတယ်ဟာလေလုယာဆိုတော့မကြည့်မြေကြီးတွေလွတ်လပ်လာဖြစ်တယ်နည်းနည်းရရက်ကိုမှောင်မိုက်ကဖုံးလွှမ်းနေတယ်ဒါပေမဲ့ဘာဖြစ်လဲဒါရှိတော့ဝိညာဉ်တော်ဘာလုပ်နေရေမျက်နှာပြင်ပေါ်မှာလှုပ်ရှားနေဘာလုပ်တာလဲ get ready လုပ်နေချိန်မှာကျန်းစာလာပြီနော်တေးချောင်းတော့မှာပါဘုရားသခင်ကအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေဒါဆိုရင်မောင်မိုက်ထဲကနေအလင်းကိုသင်ဆောင်လာတာဘာလို့လဲဝိညာဉ်တော်ဟာလေလုယာဟေးမောင်မိုက်ထဲကနေအလင်းကိုဆွဲခေါ်လာတာဝိညာဉ်တော်ဖြစ်တယ်။ရောင်မရာချောင်းကြီးကိုမသင်ဘလောက်ပဲလဲကျနေပါစေ။သင်ကိုမောင်မိုက်ထဲကနေအလင်းတွေကိုခေါ်ဆောင်သွားမှာတရှင်တော်ဝိညာဉ်တော်ပဲဖြစ်တယ်။ဟာလေလုယာဒီတော့သူများပြောလိုက်မယ်မင်းဘယ်တော့မှပြန်ထနိုင်မဲ့ကောင်မဟုတ်မင်းကဆုံးရှုံးသွားပြီမင်းနာမည်ပြတ်သွားပြီမင်းကလူတော်တိုးနိုင်မဲ့ကောင်မဟုတ်တော့စိုက်တာပြောပါစေပြောလိုက်စမ်းမကျောင်းကလိုက်ဆိုငါလဲတော်လဲထအောင်ပြီမောင်မိုက်ထဲမှာထိုင်ရတော့လေထောက်လာပြသည်ငါဤအလဲဖြစ်တော်မူလိမ့်မည်မထဘာပြောလိုက်တာလဲမင်းတို့ကြိုက်တဲ့သူဝေဖန်တဲ့ရရှုံးချပါစေအချိန်တိုင်းအဲ့ဒီသူတွေရှေ့မှာငါမင်းတို့ချီးမြှောက်မယ်ဘုရားဖြစ်ဟာလေလုယာဟာလေလုယာဝူးအခွင့်အရေးတော့မယူပါဘူးခွင့်မယူပါဘူးဒါပေမဲ့ကိုယ်ခွန်အားနဲ့တတ်နိုင်တာမှမဟုတ်တယ်လောကကြီးမှာဖခင်ခွန်အားနဲ့ပဲသွားမယ်ဆိုတော့စိတ်ချတော်သူတွေဖြစ်ပါစေဖခင်ခွန်အားနဲ့အဆုံးထိအောင်မြင်ခြင်းကိုရယူသွားမယ်လို့ကျွန်တော်ပဲဖြစ်ရမယ်အာမင်ဟာလေလုယာကိုယ့်ရဲ့အားနည်းချက်တွေမကြည့်နဲ့သင်ရဲ့အားနည်းချက်တွေအားလုံးကိုဖခင်ရဲ့အားသာချက်နဲ့လွှမ်းခြုံပြီးတော့ခေါ်ဆောင်သွားမယ်ဖခင်ရှင်ဖြစ်တယ်ဖခင်ခင်နာမဘုန်းကြီးပါစေကြောင့်ကျွန်တော်ဆိုရတယ် let the weak say I am strong let the poor say I am rich သင်လက်ထဲမှာပတ်စံပြားမရှိပဲနေပါစေပြောရအောင် I am rich let the poor say I am rich let the poor say ဆိုသူများကြီးတဲ့ခါမှာမင်းရဲ့လောက်ကလည်းမကောင်းမင်းဝင်ငွေလည်းမကောင်းမင်းဘာကြိုက်တာပြောပါစေအဲ့ဒီလူတွေရှိမှပြောလိုက် I am rich သင်ဝန်ခံတဲ့အတိုင်းသင်အနောက်ကိုမင်္ဂလာကလိုက်လာလိမ့်မယ်
hallelujah နှုတ်ကပတ်တော်ဘာပြောလဲဒါဝိမင်းကြီးကဘလို့ဝန်ခံခဲ့လဲ goodness လိုက်ပြော goodness and mercy shall follow me all the days of my life hallelujah လိုက်ဆိုရ goodness and mercy shall follow me အဲ့2024မှာဒီနေ့ညကနေစပြီးပြင်နောက်ကိုကောင်းမြတ်ခြင်းနဲ့ဘုရားကယုံနာကလိုက်လာပြီ hallelujah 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 အဲ့ဝန်ခံကြရအောင်ဒီရဲ့နောက်ကိုကျွန်တော်ရဲ့နောက်ကိုဘုရားကောင်းမြတ်ခြင်းနဲ့ဒီနေ့စပြီးလိုက်လာပြီလို့ဝန်ခံရအောင် hey ဝန်ခံရအောင် hallelujah ယုံကြည်ပါသလားယုံကြည်ခဏတော့မတ်တထားရအောင်မတ်တထားလို့ယုံကြည်ခြင်းနဲ့ကြွေးကြော်ဒီနေ့စရဲကျွန်တော်ရဲ့နောက်ကိုဘုရားခင်ရဲ့ကောင်းမြတ်ခြင်းကယူနာလိုက်လာပြီဖြစ်တယ် hallelujah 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 မချစ်ဒါဝိဒ်ကပြောတယ်ကြိုက်တာသူများပြောပါစေငါမင်းငါ့ကိုတောင်းချောင်းသမကလောက်ဘာပဲပြောပါစေ goodness and mercy shall follow me shall follow me shall follow me hallelujah hallelujah do you believe that shall follow me all the days of my life hallelujah not today not this year all the days of my hallelujah amen hallelujah ကျွန်တော်ဆုံးသက်ပြီညီးတွားစရာဘာအကြောင်းမှမရှိဘူးသူတို့တောလဲတလို့ငါတို့လဲစရာဘာအကြောင်းမှမရှိဘူးသူများတွေတော့တလို့ဖြစ်တယ်ငါတို့ဘာလို့မဖြစ်ရလဲ no ငါတို့အမွေခံငါတို့မှာဖျားပြင်ဆင်ထားတဲ့အမွေရှိပြီးသား hallelujah ဘယ်သူပဲဖြည့်ဆည်းပါစေဘယ်သူမှဖြည့်ဆည်းလို့မရတဲ့အမွေငါတို့မှာရှိထားပြီးသားအချိန်တိုင်းရင်ပြောအချိန်တိုင်းရင်ဟုတ်ပြီဒါဆိုပြောမယ်ဘယ်နေ့ချိန်တန်းတာလဲဒီနေ့ကလည်းစပြီးတော့ချိန်တန်းပြီ hallelujah ကျွန်တော်ပြောပြတယ်ကျွန်တော်ချောင်းမှာရှိတဲ့သူပြောပြတယ် hey မင်းဘယ်တော့ millionaire ဖြစ်မှာလဲဆို one day pastor one day it's not one day man believe it day one hey one day ကျွန်တော် one day တမမဟုတ် day one ဒီနေ့ဝန်ခံတယ်ဒီနေ့အစပြုနေပြီဖြစ်တယ် hey ကျွန်တော်ချောင်းသားတွေပြောတယ် one day တမငါချောင်းနေထွက် day one တမတွေဖြစ်ရမယ်ဒီနေ့အစတော့မကြွေးကြော်မယ်ဒီနေ့အစတော့ဝန်ခံမယ်ဒီနေ့အစတော့အောင်ပွဲကိုကြွေးကြော်မယ်ဒါဆိုဆရာဝိညာဉ်တော်နဲ့ပြည့်တဲ့အတ္တပါလဲဆရာခန္ဓာပြီးထဲမှာဝင်ရတဲ့အတ္တဆိုဝိညာဉ်နဲ့ပြည့်တဲ့အတ္တဝိညာဉ်တော်နဲ့ပြည့်တဲ့အတ္တလွယ်လေးကြိုက်တဲ့လူတွေကြိုက်တာပြောပါစေဘယ်လူစကားမှစိတ်ဝင်စားပဲဘုရားစကားဘုရားဂတိတော်ပဲဆွဲလမ်းပြီးတော့ဘုရားဂတိတော်ရင်ခုန်တက်လာရင်အဲ့ဒီလူနဲ့ဝိညာဉ်တော်ကအရာအလုံးလုံးလို့ရလာတယ်ဝိညာဉ်တော်ကရှယ်လုံးလုံးလို့ရလာတယ်ဒါဆိုရင်ဝိညာဉ်တော်နဲ့ပြည့်ပါဖြစ်ပြီလေဝိညာဉ်တော်နဲ့ပြည့်တဲ့သူနင်းတဲ့နေရာမှာဘုရားတကွာကြီးမားစွာလုံးလုံးပါတယ် hallelujah ဟေးဒါပေမဲ့ထူးခြားတယ်ကိုပြောပြမယ်တကွာဝိညာဉ်တော်နဲ့ပြည့်ရင်ဝိညာဉ်တော်နဲ့ပြည့်ဖို့သင်ပါလို့အပ်လေနှုတ်ကပတ်တော်ပဲဆွဲလာပြောနှုတ်ကပတ်တော်ဆွဲလာဝိညာဉ်တော်နဲ့ပြည့်ရှင်ဘာကိုဆွဲလာမလဲနှုတ်ကပတ်တော်ဆွဲလာတော့ပို့ရှင်းအောင်ထပ်ပြီးတော့ပြောလိုက်မယ်လွတ်တော်မှာဆိုလို့နှုတ်ကပတ်တော်ဆွဲလာဆိုရှင်းနေကြိုက်တဲ့လူကြိုက်တာပြောပါစေဘယ်သူစကားမှစိတ်ဝင်စားအောင်ငါ့ကိုဖျားပြောထားတဲ့စကားပဲငါစိတ်ဝင်စားတယ်အဲ့ဒီလူရဲ့တတ်တာကဝိညာဉ်တော်နဲ့တကယ်ပြည့်တယ်ယုံကြည်သူဖြစ်ပြီးတော့မှနှုတ်ကပတ်တော်ကိုဆွဲလန်းတိုက်ဝိညာဉ်တော်ကရှယ်လို့ရလာပြီဘယ်လိုလူကတကိုးနဲ့အလုပ်လုပ်နေတာလဲဝိညာဉ်တော်နဲ့ပြည့်တဲ့လူကအမြဲတမ်းတကိုးပါတယ်အလုပ်လုပ်ရင်အမြဲတမ်းတကိုးပါလာတယ်
Okay ဒီမှာအကြည့်နောက်ဆုံးတက်ပြီခန္ဓာပြည်ထဲမှာစစ်ပွဲရှိလားရှိတယ်ခန္ဓာပြည်ထဲမှာစစ်ပွဲတွေရှိတယ်တိုက်ခိုက်မှုတွေမျိုးစုံရှိတယ်ဒါပေမဲ့ကြိုက်တာဖြစ်ပါစေဟေးခန္ဓာပြည်ထဲမှာစစ်ပွဲရှိမယ်အဲ့ဒီစစ်ပွဲတစ်ခုမှမရှုံးဘယ်တော့မရှုံးလာပြခန္ဓာပြည်ထဲမှာဘယ်တော့မရှုံးဘူး Hallelujah Hallelujah အာအီမျိုးမှာအာခံရဲ့အနာမခံခြင်းကြောင့်ဆုံးရှုံးမှုအနှဲငယ်ကြုံတွေ့ရပေမဲ့အဲ့ဒါအဝေဝအဲ့ဒါနဲ့ဆောက်ဖရားအကုန်ဖြည့်ရှင်းပြနောက်ပိုင်းမှာခန္ဓာပြီးမှရှုံးနေခြင်းဘာတစ်ခုမှမရှိတော့ဒါဆိုရင်ညီကောင်တို့တင်ပြဿနာရှိမလားရှိလိမ့်မယ်ဒါပေမဲ့ဝိညာဉ်တော်နဲ့ပြည့်တဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြဿနာကတိချေဘွားအောက်ကနေပြပြဝတ်သွားစေရမယ်ဒီဆွဲလာမှာဖရားစကားပဲဒီဝန်ခံမှာဖရားစကားပဲဒီရင်ခေါ်မှာဖရားစကားပဲဟာလေလုယာဟာလေလုယာဖရားစကားကိုဆွဲလန်းတော့ဖရားစကားကိုရင်ခုန်တော့ဖရားစကားနဲ့ဝမ်းမြောက်တတ်တော်သူတွေဖြစ်ပါစေဟာလေလုယာအောင်ချင်းနဲ့ကြွေးကြော်မယ်ကိုရောရှိမှာအရှိချမယ်ဟာလေလုယာဖဖျားကိုကိုယေရှုတင်နေပါလောကအရာတွေကတာမင်းတွေနဲ့ချိန်ချောင်းနေတယ်ဒါပေမဲ့ကိုရောစကားရှိလို့ယေရှုတင်တယ်ကိုရောစကားတာမင်းတွေစားစရာဖြစ်လို့ယေရှုတင်တယ်ဟာလေလုယာနှုတ်ကပတ်တော်ကျွန်တော်တို့အောင်မြင်ခြင်းဖြစ်လို့ယေရှုတင်တယ်အသက်ရှင်ခြင်းဖြစ်လို့ယေရှုတင်တယ်ကိုရောတာမင်းတက်တာထဲမှာဒီနေ့ဆက်တော့ကြံတဲ့အရာတွေထက်ဖခင်စကားကိုဆွဲလန်းတော်သူတွေဖြစ်ပါစေဖခင်စကားကိုစိတ်ဝင်စားတော်သူတွေဖြစ်ပါစေဖယားစကားမှာရက်တည်တော်သူတွေဖြစ်ပါစေဖယားစကားမှာရင်ခုန်တတ်တော်သူတွေဖြစ်ပါစေဖယားစကားနဲ့အနာဂတ်ကိုပုံဖော်ရဲတဲ့သူတွေဖြစ်ပါစေဟာလေလုယာယေရှုတော်ရှိပါလို့ဝန်ခံနာမတော်ကောင်းချီးပေးရင်ယနေ့ကိုတော်ရှင်ဖယားလောဘတော်နဲ့ဝန်ခံမလို့ဆုံးဖြတ်ချက်ချတဲ့သူတွေရောက်တဲ့ပုံမှာယနေ့ကနေစပြီးတော့မှ goodness and mercy shall follow them all the days of their life, Lord Father. I speak blessing upon their life. I speak healing upon their life. I speak anointing upon their life, Lord. Hallelujah. Hallelujah. Thank you for your presence, Lord. Thank you for your presence. Hallelujah. Thank you for your love. Thank you for your mercy. Hallelujah. Thank you for your word. They're changing our mind right now, right here. Thank you, Jesus. Continue to lead us. Continue to speak to us, Lord. Lord, we decrease and declare that we are blessed. We are anointed. Hallelujah. Wherever we go and whatever we do, Lord Father. Thank you for your presence. Thank you for being with us tonight, Lord Father. Lord, thank you for going to be with us tomorrow and after tomorrow and for the rest of our life, Lord Father. Thank you for all that you have done and thank you for all that you are going to do, Lord Father. Lord, I believe that, Lord, even those who are watching online, they are healed right now. Hallelujah. Some of them, you're set free from bondage, set free from addiction. In Jesus' mighty name. You need to go to Jesus to the Lord. I'll meet you in a church or the Tatama. I could be I'll meet you starting a lot of people that don't cheat or cheat. One can Namaro County Pele. Any time you don't want can catch a yard aloma. A deep heavy pitcher. Pit Navy, Pit Lobby. Yes. Me and Duero may pit at the young Chido Chiba, the one can live. The King Yeshupia Namane. Goro Kongya Chin, Goroyan Basachi. ကိုရောရဲ့ပြင်ဆင်ပေးခြင်းအတွက်ဂျေဇုတော်ချီးမွမ်းဆုတောင်းတဲ့ကိုရောသားသမီးအရောက်စင်မှာကောင်းကြီးမင်္ဂလာကိုကြီးညာပေးလိုက်ပါ၏အဖထာဝရမြတ်စွာဘုရားသခင်